အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းတင်စော်ရဲ့ဒုက္ခကျေပွင့်တဲတော်ဘီနေဟောစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရလို့ဆိုရင် subscribe နဲ့ပြီးအားပေးသွားကြပါလိုက်ရင် share လည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိစေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအကယ်ကူဆက်လက်ပြီးတော့ဆရာကြီးဟိန်းနေစွာရဲ့ဟောစင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာပထမဆုံးအနေနဲ့တနင်္ဂနွေသားသမီးတွေအတွက်တဲတော်ချိုးကြည့်တာပါနော်တဲတော်နမိတ်ကဒင်္ဂါဗျာ၈ခုဆိုတဲ့တင်္ဂိတနမိတ်ဖြစ်ပါတယ်နော်ဒီနမိတ်ထဲမှာဆိုရင်နော်ဒင်္ဂါဗျာ၈ခုရဲ့တင်္ဂိတနမိတ်ပါဒင်္ဂါဗျာ၈ခုဆိုတော့လူတစ်ယောက်ကခုံတန်းလျားလေးပေါ်မှာထိုင်နေတယ်ပေါ့ပြီးလို့ရှိရင်၅တောင်းကျဲတင်္ဂိတတွေကိုထွင်းထုတ်နေတာစိတ်ဝင်တဲ့သားနဲ့ထွင်းထုတ်နေတာပေါ့နော်တစ်ခုပြီးသွားလိုက်နာယာမှာချိန်လိုက်တစ်ခုပြီးသွားလိုက်နောက်တစ်ခုထပ်ချိန်လိုက်နောက်တစ်ခုလို့ချိန်သွားတာပေါ့ဒါဆိုလိုတာတော့အပေါ်မှာလည်းဒင်္ဂါပြားတွေအများကြီးရှိနေတယ်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါတနင်္ဂနွေသားသမီးတွေအတွက်တဲတော်နမိတ်ရာဆိုရင်တော့အောင်မြင်မှုကိုကိုယ်တိုင်ထွင်းထုတ်ရတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲ့တော့ဒီနမိတ်အတိုင်းဆိုရင်တော့တနင်္ဂနွေသားသမီးတွေကဒီကာလမှာအလုပ်အကိုင်းနဲ့ပတ်သက်ရင်တေချာပေါက်အဆင်ပြေဖို့ရှိတယ်။အလုပ်နဲ့ပတ်သက်ပြီးတော့ကံသာတာအထူးပင်ကောင်းမဲ့အခြေအနေဖြစ်ပါတယ်။အဲ့တော့လက်ရှိကိုယ်အနေနဲ့အလုပ်တွေလုပ်နေတယ်ဆိုရင်လည်းအဲ့ဒီအလုပ်ကအောင်မြင်မှုရတတ်တယ်အလုပ်တွေမနာမနေလုပ်ကြရတတ်တယ်။ဒါကိုမျောလင့်ထားတဲ့ကိစ္စတွေကိုကြီးမန်းထားတဲ့ကိစ္စတွေကိုကြီးဝဲထားတဲ့ကိစ္စတွေကိုအလိုရှိတဲ့ကိစ္စတွေအရလည်းပဲတစ်ခုပြီးတစ်ခုဖြစ်မြောက်ပြီးတော့အောင်မြင်လာမယ့်ကံကြမ္မာမျိုးရှိပါတယ်။ဒီထဲမှာတနင်္ဂနွေသားသမီးတွေအတွက်လိုအပ်တာကစ조사ဖို့ပါပဲ။ကိုယ့်ရဲ့အလုပ်ထဲမှာစိတ်ရောလူရောနှစ်ပြီးတော့조사အထုတ်မယ်ဆိုရင်ဒေတာပေါက်အောင်မြင်မှုရတတ်တယ်။ဒါဒီထဲမှာကံရဲ့ဉာဏ်ရဲ့ဝိရိယရဲ့သုံးပါးရှိတဲ့တည်းကဝိရိယကိုအဓိကထားတင်တယ်ဝိရိယကိုမန်တိုင်ပြုတင်တယ်ဝိရိယကိုဦးတည်ပြီးတော့조사အထုတ်မယ်ဆိုရင်ဝိရိယအကျိုးပထမအောင်မြင်မဲ့ခံစားမှုရမယ့်အချိန်ကာလဖြစ်ပါတယ်။ကြောင့်ဘာလိုချင်လဲလိုချင်တာတွေကိုနည်းနည်းဝိရိယထားပြီးတော့조사တင်တာ။ကိုယ်ကအလုပ်တစ်ခုလိုချင်နေတယ်လိုချင်နေတယ်ဆိုရင်လည်းတကယ်ကိုအာသွန်ခွန်ဆိုင်အလုပ်ရှာ조사ပေါ့နော်သူ့ရဲ့ညွန်ကြားချက်က조사ပါ조사ရမယ်ပေါ့နော်조사ရင်ဒေတာပေါက်ဖြစ်မယ်조사ရင်ဖျားတော်ဖြစ်နိုင်တယ်ဆိုတဲ့ထုံးကိုနှလုံးမူပြီးတော့ကိုယ်လိုချင်တဲ့အရာဝတ္ထုအတွက်조사ပါ။အလုပ်လိုချင်တယ်မလားအလုပ်အတွက်တကယ်ကို조사ပါအလုပ်တွေရှာပါဆက်သွယ်ပါကွန်တက်တွေလုပ်ပါအခွင့်အရေးအခွင့်အလမ်းတွေရှာပွေပါဒေတာပေါက်အလုပ်နဲ့ပတ်သက်ပြီးတော့အင်မတန်ရလာတဲ့အောင်မြင်မှုကလေတဲတော်နမိတ်ရဆိုရင်ရလာတဲ့အောင်မြင်မှုကတော့အင်မတန်ကောင်းတဲ့အောင်မြင်မှု percentage အားဖြင့်ဆိုရင်တော့မှတရားမှာ 99.9% ခန့်လောက်ကောင်းတဲ့အောင်မြင်မှုဖြစ်တတ်ပါလားဒီပါခကြီးတွေသွားဖို့စ조사နေတယ်ကိုယ့်ရဲ့စ조사မှုကတေချာပေါက်ဖြစ်မြောက်မယ်အောင်မြင်မယ်ဆိုကြရကိုသွားမယ်ခကြီးတွေချောချောမမောသွားတတ်ကိုပိုင်စီးပွားရေးလုပ်ငန်းတွေလုပ်မယ်လို့စိတ်ကူးနေတဲ့တနင်္ဂနွေသားသမီးတွေဆိုရင်လည်းလုပ်ငန်းတွေစတင်ရတာမျိုးတွေကြုံတတ်တယ်လုပ်ငန်းတွေစတင်ပြီးတော့အောင်မြင်မှုရတာမျိုးတွေကြုံတတ်တယ်အထူးအဖြစ်ငင်းကားပြားနမိတ်ကအတပြားကိုတဖန်ညွန်ပြ။ငွေချင်းနဲ့ပတ်သက်ပြီးတော့စ조사နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ဧကံမုတ်ချအစဉ်ပြတ်တတ်တာ။ငွေချင်းနဲ့ပတ်သက်ပြီးတော့ရရကြည့်တဲ့ငွေတွေမရလို့ထင်းကောက်နေလို့ကြံ့ကြာနေလို့ပြန်ရကြတယ်ဆိုရင်လည်းဒေတာပေါက်ပြန်ရတတ်တယ်။ကိုယ်ကတမယောက်ပေးရကြည့်တယ်။အဲ့ဒီပတ်စံတွေကိုပေးရကြည့်တဲ့ငွေကိုပေးနိုင်ဖို့အတွက်စ조사အားထုတ်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်လည်းလွယ်လွယ်ကူကူစ조사အားထုတ်ပြီးတော့အောင်မြင်မှုရတတ်တဲ့အခြေဖြစ်ပါတယ်။နောက်ပတ်စံပေးရချင်းပေးနိုင်မယ်ရရချင်းရနိုင်မယ်။ကိုယ်ပိုင်စီးပွားရေးလုပ်နေတဲ့မိတ်ဆွေတွေကလည်းပဲအလုပ်တွေမနာမနေတရဇက်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်ကံကြံဝရိယအကြောင်းတရားသုံးပါးထဲမှာဝရိယကိုနည်းနည်းလေးမဲတင်းပြီးတော့စ조사အားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေအတွက်ကြားတဲ့တဲတော်နမိတ်ကတော့အင်မတန်ကောင်းပါတယ်။နံပါတ်1ကျမ်းမာရေးအနေနဲ့ကတော့ခါနာရာတို့နော်။ခါနာရာတို့အကျော်ညတ်တာတို့အဲ့လိုမျိုးလေးတွေဖြစ်တတ်တယ်နံပါတ်1က။နံပါတ်2ကငွေချင်းနဲ့ပတ်သက်ပြီးတော့အလေအလွန့်အနှဲငယ်ဖြစ်တတ်တယ်။ငွေကုန်ကြီးကြလေးတွေများတာတို့နော်စီးတဲ့ရေဆဲတဲ့ကစင်းပေါ့ဝင်ဝင်နဲ့ထွက်ဝင်မမျှတလို့ဖြစ်တာမျိုးလေးဖြစ်တယ်ဒါပေမဲ့အရင်ဆိုရင်ကြတော့မရှိဘူးအနည်းချင်းပေါ့နော်နည်းနည်းပါးပါဟို percent နဲ့အပြင်ဆိုရင် 1% 2% လောက်ကလေးပဲတိတ်ဂယုစိုက်စရာမလိုပါဘူးအနည်းချင်းနဲ့ပတ်သက်ပြီးတော့အနည်းချင်းလောက်ပဲအဲလွန့်စင်တာပေါ့နော်ကုန်ကြများတာမျိုးလေးတွေဂျုံရတတ်အထူးအပြင်တော့ဒီချိန်မှာကန်တာတာကောင်းချင်းရှိတယ်အလုပ်အကိုင်းတွေအောင်မြင်မဲ့ကံကြမ္မာမျိုးရှိတယ်ကိုလုံးနေတဲ့စီးပွားရေးလုပ်ငန်းတွေအထုတ်အထိတ်တစ်ခုပြီးတစ်ခုတစ်ဆင့်တဲ့တစ်ဆင့်မြင့်တဲ့မြင့်အောင်အောင်မြင်မဲ့ကံကြမ္မာမျိုးတွေရှိတယ်ဒါကြောင့်လို့တနင်္ဂနွေသားသမီးတွေရဲ့ကန်တာတာဒီအင်မတန်မှလမ်းကြောင်းပေါ်ကိုရောက်နေပြီလို့ပြောမယ်ဆိုရင်ပြောရလောက်တဲ့အထိကံကောင်းတဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့ဒီကာလမှာအခြေရဲတို့အိမ်တော်ရဲတို့နဲ့ပတ်သက်တဲ့ကံကြမ္မာပေါ့နော်။နှလုံးသားရဲရနဲ့ပတ်သက်တဲ့ကံစားတာမှာကြတော့အလုပ်တွေဒီလောက်လုံနေပြီဆိုကြတဲ့ကကိုယ့်ချစ်သူကိုပြစ်ထားသလိုဖြစ်တတ်တယ်။ကိုယ့်ရဲ့အိမ်တော်ဘက်ကိုဂယုမဆိုင်သလိုဖြစ်သွားတတ်တယ်။ဒါကြောင့်မလို့တဲတော်နမိတ်ရအခြေရဲအိမ်တော်ရဲနဲ့ပတ်သက်တဲ့ကံစားတာဆိုရင်အနှဲငယ်အဆင်မပြေမှုဖြစ်တတ်တယ်။အများကြီးမဟုတ်ဘူးနည်းနည်းလေးပဲ။ဘာကြောင့်လဲဆိုတော့တစ်ချိန်လုံးကအလုပ်အလုပ်မိုးလင်းရအလုပ်အိမ်ကိုလည်းအလုပ်တွေသေးလားအလုံးမအလုံးအလုံးပြီးအလုံးအလုံးမျိုးတစက်အလုံးတွေကိုအာယုံစိုက်နေတဲ့အတွက်ကိုယ့်ရဲ့နှလုံးသားရဲရကိစ္စကိုဘေးဖယ်ထားသလိုဖြစ်တတ်တယ်ကိုချစ်တဲ့လူတွေကိုယ့်ရဲ့ချစ်သူတွေကိုယ့်ရဲ့အိမ်တော်ဘက်တွေကိုဂယုမဆိုင်သလိုပြစ်ထားမိတတ်တယ်ပေါ့နော်အဲ့ဒါလေးကတော့ဟ
harmony ဖြစ်အောင်ပေါ့နော်နည်းနည်းဂရုစိုက်ပါဘို့ရင်ချစ်သူတို့အိမ်အောင်ပဲရဲ့စိတ်ကောက်ခြင်းတွေခံရတတ်တဲ့အခြေအနေမျိုးဖြစ်ပါတယ်ဒါပေမဲ့အခြေအနေနဲ့ပတ်သက်ရင်လည်းကံတာတာကောင်းကောင်းလိုပဲအရန်ဆိုးတာမျိုးညံ့တာမျိုးတော့မရှိပါဘူးနောက်အခုမှလက်ထပ်မယ်လို့ရည်ရွယ်ထားတဲ့တနင်္ဂနွေသားသမီးတွေဆိုရင်တော့ကိုစ조사အားထုတ်နေတဲ့အကြောင်းတရားဒီကိုရမယ့်အချိန်ကာလလို့သတ်မှတ်တဲ့အတွက်ကိုရည်ရွယ်ထားတဲ့ဆက်ဆက်ကြောင်းလန်းကိစ္စလို့အခြေအနေမျိုးတွေနောက်မင်္ဂလာကိစ္စလို့အခြေအနေမျိုးတွေအဖက်ဖက်ကနေပြီးတော့အဆင်ပြေခြင်းကံကောင်းခြင်းဖြစ်တတ်ပါလေနောက်တစ်ခါတနင်္ဂနွေသားသမီးတွေအတွက်သူကဟိုဒီမှာထိုင်နေတာခုံတန်းလျားလေးပေါ်မှာထိုင်နေတဲ့နမိတ်ပေါ့နော်ခုံတန်းလျားလေးပေါ်မှာထိုင်နေတဲ့နမိတ်ဖြစ်တဲ့အတွက်သူကဒီခုံတန်းလျားကိုကျွန်တော်တို့တဲတော်မှာအတိတ်ပဲဖွင့်ဆိုတာကဘာလဲဆိုတော့ကိုကိုကူညီပေးမဲ့လူမြေတောင်မြောက်ပေးမဲ့လူအဖက်ဖက်ကနေပြီးတော့ပကုံးနဲ့ထန်းတင်ပေးမဲ့လူတနင်္ဂနွေသားသမီးတွေကရရှိတတ်ပါလေဒါကြောင့်မလို့ဟိုကို့မှာအရင်နည်းလည်းမရှိဘူးဘာမှမရှိဘူးဆိုရင်တော့စိတ်တက်မကြနဲ့ကံတရားအရာပေါ့နော်ကို့ကိုကူညီပေးမဲ့လူပံ့ပိုးပေးမဲ့လူထောက်ပံ့ပေးမဲ့လူကို့အောင်မြင်ဖို့အတွက်သူကပကုံးနဲ့ထန်းရွက်ပေးမဲ့လူမျိုးတွေပေါ်လာတတ်တဲ့အချိန်ကာလဖြစ်ပါလေအရေးကြီးတာတော့မေတ္တာစေတနာမှန်မှန်ထားတဲ့အချိန်ကာလဖြစ်ပါလေတော့ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့အယောင်ကကြတော့နီညိုယောင်တို့အဝါယောင်တို့အကျိုးပေးပါလေအဲ့တော့အကြောင်းကြီးငယ်ကိစ္စကြီးတဲ့ကနီညိုယောင်လေးတွေဝတ်ပါအဝါယောင်လေးတွေဝတ်ပါစောင်းပါအကီတို့တာတွေကန်ဆမ်းမဲ့တို့တာတွေဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေပေါ့နော်တနင်္ဂနွေသားသမီးတွေအတွက်96တို့34တို့စတဲ့နံပါတ်တွေပေါင်းထိုးပါနော်96 34 34 56အဲ့ဒီကနန်းတွေများများပါတဲ့ကန်ဆမ်းမဲ့နံပါတ်များများပါတဲ့ဒီနံပါတ်တွေကိုရှာပြီးတော့ထိုးပါညသောပြချင်းကိုတော့မြတ်ကြီးကိုစပယ်ရှစ်ကုန်းကတ်လူပူတော့ပြီးတော့ဆုတောင်းပါအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်စပယ်ပန်းရှစ်ကုန်းဖြစ်ပါတယ်ဒါတနင်္ဂနွေသားသမီးတွေအတွက်ကံကြမ္မာဖတ်ကြားပေးခဲ့တာဖြစ်ပါတယ်နော်တနင်္ဂနွေသားသမီးတွေကဒီချိန်မှာမပါလို့ရမလဲဇွဲလုံလဝရိယအပြည့်နဲ့ကြိုးစားပါကြိုးစားရင်ဖျားဖြစ်နိုင်တယ်ဆိုတော့ကံကြမ္မာနမိတ်ဖြစ်ပါတယ်တနင်္ဂနွေသားသမီးတွေကဇွဲလုံလအပြည့်နဲ့မျောလင်းချက်အပြည့်နဲ့ကြိုးစားမယ်ဆိုရင်ဧကံမုတ်ကြအောင်မြင်မှုတွေတစ်ခုပြီးတစ်ခုရရှိတတ်ပါတယ်စိတ်တကြစရာတွေစိတ်ညစ်စရာတွေကြုံနေတဲ့တနင်္ဂနွေသားသမီးတွေဆိုရင်လည်းကိုယ်ကိုယ်တိုင်အလုပ်ကိုအာရုံစိုက်လိုက်ပါအလုပ်ကိုဖိုကက်လုပ်လိုက်ပါဒါဆိုရင်တော့ကိုစ조사ပြတ်သွားတာပေါ့နော်မျောလင်းချက်တွေပြန်ပြီးတော့အသက်ဝင်လာနိုင်တာပေါ့မြတ်စွာဘုရားကိုစပယ်ပန်းလေးကတ်လူပူတော်ပြီးတော့ဆုတောင်းပါအညံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတနင်္လာသားသမီးများအတွက်ကြားလာတဲ့တေရောနမိတ်ကတော့ကျဲပွင့်၃ပွင့်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်နော်တနင်္လာသားသမီးများအတွက်ကံကြမ္မာသည်ကျဲပွင့်၃ပွင့်ဒီနမိတ်ကိုဖရာကျောင်းကြီးတစ်ခုလို့တင်သားတာပေါ့နော်ဖရာကျောင်းမှာဒါအချင်းဇနီးမောင်နှံလေးကပ္ပီးကျောက်စာနန်ယံမှာကပ္ပီးဖိုးတယ်ဆိုတဲ့နမိတ်ပေါ့သူရဲ့နမိတ်ကနန်ယံမှာကပ္ပီးကျောက်စာထိုးခြင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဟောတနင်္လာသားသမီးတွေအတွက်ကြားလာတဲ့တေရောနမိတ်ဒီလေအင်္ဂရမကောင်းတဲ့တန်ကြမ္မာနမိတ်လို့သတ်မှတ်ပါလေနော်။ကပီးထိုးတယ်တဲ့ကျွန်တော်တို့ကကပီးထိုးတယ်ဆိုတာဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့ကမှဟိုအလုပ်တွေအောင်မြင်တယ်အကြံစီတွေအောင်မြင်တယ်ဒါပေမဲ့ကပီးထိုးရလောက်အောင်အောင်မြင်တယ်ဆိုတာကြတော့သူကတကယ်ကိုကိုမျောလင့်တာတဲ့မကပို့ပြီးတော့တိုးတက်ပြီးတော့ပို့ပြီးတော့အောင်မြင်တဲ့အခါမျိုးမှာကပီးကြောက်စာထိုးခြင်းမှတ်တမ်းတင်ခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်။နောက်ကျဲပွင့်သုံးပွင့်ဆိုတာအောင်မြင်မှုတွေကိုညွန်ပြဒါကြောင့်တနင်္လာသားသမီးတွေကဒီကာလမှာအောင်မြင်မှုအထုတ်အထိပ်ရောက်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒီဇိုင်းမမတ်နဲ့ကိုကြိုးစားနေခဲ့တဲ့အရာတွေဟာဒီအချိန်မှာလုံးဝအင်္ဂလိပ်လိုဆိုရင် confirm ဖြစ်သွားတာပေါ့နော်။သိကြသွားတာမျိုးအဲ့လိုမျိုးကြုံတယ်။ဒါအလုပ်ကံနဲ့ပတ်သက်ရင်ကံစားတာကောင်းတယ်။ဘဝမှာဒီတစ်ချိန်လောက်ဒီအချိန်လောက်အောင်မြင်တယ်လို့ပြောသမှတ်ပြောရလောက်တဲ့ကံစားတာမျိုးမရှိဘူးလို့တော့ပြောရလောက်ကံစားတာကောင်းပါ။တော့တနင်္ဂနွေတနင်္လာသားသမီးတွေဟာတဲ့ဒီကာလမှာဘဝမှာဘာပဲလုပ်လို့သမိုင်းတွင်အောင်လုပ်ပေါ့။အလုပ်ကိုအကြီးလုပ်။မျောလင်းချက်ကိုအကြီးထား။အကြီးတွေပဲကြံစီအားထုတ်ပါလေ။သိကြပါအောင်မြင်မှုရတတ်တယ်ပေါ့နော်။အဲဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တနင်္လာသားသမီးတွေအတွက်ဒီကာလမှာတူတူကြကြကြုံတွေ့ရတတ်တယ်ပေါ့အလူကိစ္စလုပ်မယ်လို့ရည်ရွယ်ထားတယ်တနင်္လာသားသမီးတွေအလူအတန်းနဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်မှုရတတ်တယ်ဘာသာရေးနဲ့ပတ်သက်ပြီးတော့ကြောင်းဆောက်ဖို့လို့တိန်ဆောက်ဖို့လို့စတဲ့အလူအတန်းနဲ့ပတ်သက်ပြီးတော့လုပ်မယ်လို့ရည်ရွယ်ထားတဲ့ကိစ္စတွေအောင်မြင်တတ်တယ်ဘာသာရေးနဲ့ပတ်သက်တဲ့အဆောက်အအုံဖြစ်တဲ့သာသနိကအဆောက်အအုံတွေဖျားတွေကစောင်းတွေအကြောင်းတွေကံတွေဇရက်တွေပေါ့နော်လှူမယ်လို့ရည်ရွယ်ပြီးတော့စ조사အားထုတ်နေတဲ့တနင်္လာသားသမီးတွေဒီကာလမှာတူတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တဲတော်နမိတ်မှာကြတော့ဒီမှာဇုံတွဲနမိတ်ဖြစ်တဲ့အတွက်တနင်္လာသားသမီးတွေအတွက်ဒီကာလမှာဆက်ဆက်ကြောင်းလန်းကိစ္စမင်္ဂလာကိစ္စတူတူကြကြအောင်မြင်မှုရတတ်တယ်။ဘကွာအိမ်အောင်မြင်ဖို့ကိစ္စအတွက်ထင်းငွန်နေတဲ့ကြံ့ကြံနေတဲ့တနင်္လာသားသမီးတွေဆိုရင်ပျော်ပလိုက်တော့နော်တေးကြပါအဆင်ပြေမယ်။အိမ်အောင်မြင်တဲ့ကိစ္စအဆင်ပြေတာတော့မှရိုးရိုးအဆင်ပြေတာမဟုတ်ဘူး။နှစ်ဖက်မိဘအလိုကျနှစ်ဖက်မိဘသဘောကျဆရာဆရာသမားတွေရဲ့ကူညီမိုင်းမမှုတွေနဲ့အတူအိမ်အောင်ရဲ့ပတ်သက်တဲ့ကိစ္စတွေဆက်ဆက်ကြောင်းလန်းကိစ္စတွေမင်္ဂလာကိစ္စတွေကြုံတွေ့ရတတ်တဲ့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလေ။နောက်လက်ရှိလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေတေးကြပါလို့ဝတ်တတ်တယ်။စာချုပ်စာတမ်းတွေလက်မှတ်ရေးထိုးရတယ်အဲ့ဒီစာချုပ်စာတမ်းတွေအားတဲ့အင်ပရမကောင်းသောစာချုပ်စာတမ်းဖြစ်တတ်တယ်အကျိုးပေးတဲ့စာချုပ်စာတမ်းဖြစ်တတ်တယ်အိမ်ဝယ်တာတို့ချမ်းဝယ်တာတို့တိုက်ဝယ်တာတို့ကားဝယ်တာတို့ပေါ့နော်အဲ့လိုမျိုးအဖို့တန်ပစ္စည်းတွေကိုယ့်စီကိုဝင်လာတဲ့အတွက်လက်မှတ်ရေးထိုးရတယ်စာချုပ်စာတမ်းလက်မှတ်ရေးထိုးရခြင်းတွေကြုံရတတ်တယ်နောက်ကိုယ်နဲ့အင်ပရမအကျိုးတူတဲ့မိတ်ဆွေအပေါင်းအသင်းတွေနဲ့ပူးတွဲပေါင်းစပ်ဆက်တူလုပ်ငန်းတွေလုပ်ကံရတတ်တဲ့အချိန်ကာလဖြစ်ပါလေဒါကြောင့်မလို့တနင်္လာသားသမီးတွေအတွက်ဒီအချိန်မှာအရေးကြီးဆုံးက
ဘာသာရေးနဲ့ပတ်သက်တဲ့အဆောက်အအုံဖြစ်တဲ့အတွက်ရိုးသားပါနံပါတ်1ရိုးသားလိုက်ပါနံပါတ်1နံပါတ်2ကမျောလင်းချက်တွေရည်ရွယ်ချက်တွေကြီးကြီးမားမားနဲ့လုပ်ကြပါနံပါတ်3ကတော့ဘာသာရေးနဲ့ပတ်သက်တဲ့ပုံစံတွေရဲ့ကုညီပံ့ပိုးပေးမှုကိုလည်းရတတ်ပါတယ်ကိုယ်နဲ့တိုင်ပင်ပေါ်တိုင်ပင်ဘက်ရဲဘော်ရဲဘက်ဖြစ်မဲ့မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေဒီကာလမှာကြုံရတတ်ပါတယ်ကြုံရင်ကောင်းမကောင်းဆိုရင်အင်ပလန်ကောင်းတယ်နောက်ကိုယ်ကိုယ်တိုင်ကလည်းဘာသာရေးတွေများများလုပ်ပါအဋိဋ္ဌံတွေတတ်နိုင်သလောက်ဝင်ပါဘာသာရေးလုပ်တဲ့အတွက်အဋိဋ္ဌံဝင်တဲ့အတွက်ယုံကြည်ချက်တွေပို့ပြီးတော့ခိုင်မာလာတတ်တယ်။ယုံကြည်ချက်ခိုင်မာလာတဲ့အတွက်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းဆောင်တာတွေမှာပို့ပြီးတော့အောင်မြင်မှုရတတ်ပါတယ်။လက်ရှိအလုပ်လုပ်နေတဲ့စီးပွားရေးလုပ်ငန်းလုပ်နေတဲ့တနင်္လာသားသမီးတွေကတော့ဒီကလာမှာချဲပွင့်သုံးပွင့်နှမိတ်ဖြစ်တဲ့အတွက်ကိုမျောလင်းနေတဲ့အောင်မြင်မှုတွေရတတ်တယ်။ကိုမျောလင်းနေတဲ့အယောင်ဝင်တဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်တတ်တယ်။ကားရောက်နာတို့အိမ်ရောက်နာတို့ခြံရောက်နာတို့အဲ့လိုမျိုးစ조사အထုတ်နေတဲ့တနင်္လာသားသမီးတွေဆိုရင်လည်းလွယ်လွယ်ကူကူရောင်းထွက်သွားတာမျိုးတွေဖြစ်တတ်ပါတယ်။နောက်ပြည်တွင်းပြည်ပ export import စတဲ့လုပ်ငန်းတွေနဲ့ပတ်သက်ရင်လည်းအကဲအကဲတွေရှိရင်ကြော်လွှားသွားနိုင်တဲ့ကံကြမ္မာမျိုးရှိပါတယ်။အဲ့တော့ဒီကလာမှာတနင်္လာသားသမီးတွေအတွက်ဘာသာရေးများများလုပ်ပါအဋိဋ္ဌံလေးတွေဘာလေးတွေဝင်ပါနောက်ဖျားသွားចောင်းတက်မကြကနာလုပ်ပါပတ်စံမရှိသည့်တိုင်အောင်အလှလုပ်ဖို့ကိစ္စចောင်းဆောက်ဖို့ကိစ္စစတဲ့ကိစ္စတွေမှာနည်းနည်းလေးအာယုံဆိုင်ပြီးတော့လုပ်ပါပို့ပြီးတော့အစဉ်ပြေခြင်းအလှလုပ်နေနဲ့လွယ်လွယ်ကူကူရရှိသွားတာမျိုးတွေဖြစ်တတ်ပါတယ်နော်အဲ့တော့ငယ်ရသူတွေရဲ့အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံတာမှာဆိုရင်တော့ဒီဖျားเจ้าမှာနှစ်ဦးကပီးเจ้าစာတိုးတဲ့နမိတ်ဆိုတော့လက်ထပ်ရခြင်းနဲ့ထိမ်းမြမင်္ဂလာပြုရခြင်းကြောင့်ရတတ်ပါတယ်ဒါကြောင့်မင်္ဂလာကိစ္စစီစဉ်နေတဲ့တနင်္လာသားသမီးတွေအောင်မြင်မယ်စိတ်သက်ကြောင်းလန်းကိစ္စစီတင်နေတဲ့တနင်္လာသားသမီးတွေအဆင်ပြေတတ်ပါတယ်။နောက်ကို့ဘမမေတ္တာစေမေတ္တာမန်နဲ့ချစ်တဲ့ချစ်သူပေါ့နော်အဖော်ပေါ့ရရှိတတ်တယ်။ကို့ရဲ့ချစ်သူကြောင့်ကို့မှာစိတ်နှလုံးချမ်းမြေ့ရမယ့်ကံကြမ္မာမျိုးတွေရှိပါတယ်။အဲ့တော့ဖျားသွားလဲအတူတူចောင်းသွားလဲအတူတူစိတ်တူကိုတူဝါသနာတူတဲ့ချစ်သူကြောင့်အိမ်တော်ဘက်ကြောင့်စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံနိုင်တဲ့အခြေရေးအိမ်တော်ရေးမျိုးဖြစ်ပါတယ်နော်။အဲ့တော့ဒီကလာမှာတနင်္လာသားသမီးတွေအတွက်အကျိုးပေးတဲ့အယောင်အင်းနဲ့ကြတော့အပြာယောင်တို့အစိမ်းယောင်တို့အကျိုးပေးပါတယ်။နောက်တီတော့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေအတွက်639ရဲ့45ရဲ့အတွဲလေးတွေပါတဲ့ဒီနံပါတ်တွေရှာပြီးတော့ထိုးပါနော်639 36 4554အဲ့ဒီနံပါတ်တွေပါတဲ့နံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော့အများကြီးကိုကြားတပကံပေါ့နော်ကြားတပကံကတ်လူပူတော့ပြီးတော့ဆူတောင်းပါအညာအခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာဒုက္ခကြေဝင်တဲရောနမိတ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့တနင်္လာသားသမီးတွေအတွက်တဲရောကရဲ့အကြံဉာဏ်ပေးချင်တာကတော့သမိုင်းတွင်အောင်လုပ်ပါနော်သမိုင်းတွင်အောင်လုပ်ပါမှတ်တမ်းတင်လို့ရအောင်ကိုကိုကိုလည်းမှတ်တမ်းတင်နိုင်အောင်လုပ်ပါအာငါတီတီချီလှုပ်လိုက်တာတော့ကွာအာတကယ်ကိုငါတကုံစူးစမ်းလိုက်တာပဲတကယ်ကိုတဲတဲ့ရင်ဖို့ပဲကွာငါတကယ်ကိုတကယ်ဆုံးမှတကယ်ငါစွန့်စားလိုက်တာပဲစသဖြင့်ကိုကိုကိုပြန်ပြီးတော့တတ်မိုင်းတွင်တယ်လို့တတ်မှတ်ရလောက်တဲ့အထိအောင်မြင်အောင်လုပ်ပါနံပါတ်1ဘာသာရေးများများလုပ်ပါအဋိဋ္ဌံလေးတွေဘာလေးတွေကောက်ပြီးတော့ဝင်ပေးလိုက်ပါနော်အဲဆိုရင်တင်းနာသားသမီးတွေကျုံတွေ့ရတဲ့အညာအခိုက်တွေအားလုံးပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ကင်္ဂါသားသမီးတွေအတွက်ကြာလာတဲ့တေရောနမိတ်ကတော့ကျဲပွင်း၅ပွင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်နော်ကျဲပွင်း၅ပွင်းသင်္ကေတနမိတ်ပါကျေပွင့်၅ပွင့်တင်ကြတဲ့နမိတ်ဆိုတော့ဒီနမိတ်ထဲမှာလည်းပဲဒါကဖရာကျောင်းတစ်ခုပါပဲဖရာကျောင်းကြီးရဲ့တစ်ခုမှာအထက်ကနေပြီးတော့မီးအလင်းရောင်တွေလင်းနေတာကိုညွှန်ပြတယ်။အဲ့ဒီဖရာကျောင်းကြီးရဲ့အပြင်ဘက်မှာကျတော့ဒီမုန်တိုင်းကျနေတာပေါ့နော်။အဲ့ဒီမုန်တိုင်းကလည်းနှင်းမုန်တိုင်းပေါ့။နှင်းမုန်တိုင်းကျနေတယ်။နှင်းမုန်တိုင်းကျနေတဲ့နှင်းမုန်တိုင်းကြီးထဲမှာပေါ့နော်။ဒုက္ခတဲ့နှစ်ယောက်ကဘဝခက်ခဲစွာပင်ပန်းစွာဖြတ်တန်းနေရတယ်။ရှောက်လန်းနေတဲ့တင်ကြတဲ့နမိတ်ကိုညွှန်ပြတာပေါ့နော်။တစ်ယောက်ကတော့ဖျားနာနေပုံရပါတယ်။တခြားတစ်ယောက်ကတော့မတန်မဆွမ်းမတန်ပေမဲ့စွမ်းနဲ့ဒုက္ခိတတယောက်နဲ့နမိတ်ပြတာပါလေဒီထဲကတော့ဖခင်ကြောင့်ရဲ့အလင်းရောင်တွေဖြာထွက်နေတဲ့ငါးတောင်ကျဲသင်္ကေတတစ်ခုညွှန်ပြပါလေအဲ့တော့အင်္ဂါသားသမီးတွေတွေကြာလာတဲ့တယောက်နမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ဒီအကူညီမဲ့ခြင်းကိုညွှန်ပြပါလေအကူကဒုက္ခရောက်တယ်ကိုကအဆင်မပြေဘူးဒါပေမဲ့နားကိုရခိုးလုံးရကင်းမဲ့တာပေါ့နော်နားကိုရလည်းမရှိဘူးခိုးလုံးရလည်းမရှိဘူးအကူညီလည်းမဲ့တတ်တယ်ကိုဒုက္ခကိုကိုကကိုပဲခါးစီးပြီးတော့ရင်ဆိုင်ရတတ်တဲ့သင်္ကေတနမိတ်ဖြစ်ပါလေတော့အင်္ဂါသားသမီးတွေကိုကျတော့နမိတ်ရအကြံဉာဏ်ပေးတင်တာဒီချိန်မှာမြေတုစီကမှာအကူညီမတောင်းပါနဲ့ဒုက္ခပူလာတတ်ပါလေဒုက္ခပူလာတတ်ပါလေအဲ့တော့ဒီချိန်မှာအရေးကြီးဆုံးကတော့ကြက်ကလေးတွေကြုံရတတ်တယ်အစိမ်မပြေမှုကြုံတာတတ်တယ်ငွေကြေးလိုအပ်ချက်လေးတွေကြုံရတတ်တယ်အဖက်ဖက်ကနေပြီးတော့စိတ်ညစ်စရာလေးတွေဝင်လာတတ်တယ်ကိုယ်မှာကြုံနေတဲ့ဒုက္ခတွေကိုယ်မှာကြုံနေတဲ့အခက်အခဲတွေအတွက်သူတစ်ပါးထံကအကူညီမတောင်းတာကောင်းပါလေမတောင်းတာကောင်းပါလေနော်တောင်းလို့ရှိရင်ကိုယ်တောင်းတဲ့အကူညီကိုညင်းပယ်ခြင်းခံရတတ်ပါလေဘာမဟုတ်တဲ့အကူညီလေးကိုတောင်းမှငင်းလို့တာမျိုးတွေခံရတတ်ပါတယ်။အဲ့တော့ဒုက္ခရောက်တာတကုဒုက္ခရောက်တာတကုအဲ့လိုမျိုးငင်းပဲလိုက်ရတဲ့အတွက်ကိုယ်မှာဒုက္ခရောက်တာတကုအဲ့လိုမျိုးနှစ်ခုဖြစ်သွားတတ်ပါတယ်။ဒါကြောင့်အင်္ဂါသားသမီးတွေအတွက်ဒီအချိန်မှာအရေးကြီးဆုံးတာကတော့မြေတုစီရမှာအကူအညီမယူတာမရယူတာကောင်းပါတယ်။တန်းနေတယ်လားပတ်တန်ချီတာငါတာအာမခံတာတွေမလုပ်ပါဘူး။ဒီအချိန်မှာလိုအပ်တာကချို့ချန်ခြင်းချွတ်တာခြင်းဒုက္ခကိုတက်တဲ့ရင်ဆိုင်ခြင်းဆိုတဲ့အဖြေပဲရှိပါတယ်။ကနေတော့ချိုးကြမှာချွေတာပါမရှိစီတာနဲ့စားပါစီးပွားရေးလုပ်ငန်းတွေမစတင်သေးရင်အချိန်ယူပါစူးစမ်းပါအခက်အခဲတွေဆိုရင်လည်းနှစ်ဖူးတွေဒူးတွေကိုအားကိုကိုပြီးတော့ရင်ဆိုင်ပါမတည်တာမရေရာတဲ့မျောလင်းချက်တွေနဲ့အသက်မရှင်ပါဘူးဟာဟိုလူကြီးတို့လောက်ကောင်းရင်တော့ငါပတ်သက်သွားအကူအညီတောင်းမယ်ရမှာဒေတာပေါက်ရမှာ
เออดีลูกว่าเราเอามากูนี่ไปผมไม่ได้อารมณ์แบบเทียนแล้วมันจีบานะเนาะกูนี่จีมากูนี่จีอ่ะตู้กินสาบกูกินสาบไม่เข้าเปล่าแล้วมาเตจ่าได้มาเยียร์ได้อากูนี่เดียวจบพี่รออ่ะไปตัวพี่รออ่ะไปมาลูกบ้านตอนนี้เราโชว์จังช่วยตาบ้าเอาดีใจมาอันนี้น่ามาชีเลยกูเนี่ยดูข้าแคมป์บอแคมป์ไปดีเนี่ยจำพูดทาบ้ากูจะนี่แบบสิบกูเลี้ยงเจ้าแบบสิบกูเอ๋ตาดมีแบบสิบกูเอ๋ไม่สวยบ้างดีแบบสิบบ้านะดีใจมากูเนี่ยเย็บบ่เย็บไปดีชีนี่เลยไอชีนี่เลยเย็บบ่เย็บไปดีเนี่ยกูเหมือนเล่นเล่นตายมีมากูจังกูเอ๋มาลูกเนี่ยแต่ถ้าว่ากูอันนี้น่าลูดีตาเลยกูด้วยอากูนี่ก็อาจารย์ยังก็ยาชีดีมาพิบ้านเลยแล้วเอาเวียมาดีจ้าเลยตอนเล่นจีดีลูกบ้านเนาะปูบิดอโอเคเกลี่ยปูบิดอตัวบ้านได้เส้นแบบจีบชิดได้เชิงกลับพิบ้านเลยแล้วเดี๋ยวเราเนี่ยยาเองก็ตาดมีเลยยาดีใจมาประตูมาอากูนี่มาตั้งเต็มมาอู้ประธานชีร่างอาร่าอามากันอะไรลงมาลูกเต็มมาอู้แล้วทุกข์ยาวเดินไม่ทุกข์เดินไม่จ้าเลยวะเนาะแล้วเราลองกันได้ประเทศกีตาร์เลยชาเลนซีไว้ในประเทศกีตาร์เลยนั่นลงตรงลงเนี่ยประเทศกีตาร์เลยลงมาตัดทีท่าบิดอช่างเจนเต้นเนี่ยเชิงกลับพิบ้านเลยแล้วกูวันที่ไว้ในประเทศเนาะเอ็นไออะไรมาลูกเต็มเดียวมาตัวเชิดเต็มเดียวอ่ะทุกวันนี้เนาะกูมาประสานไม่ใช่แม่เนี่ยตุ้มยาจีอายูบีดอกไม่เลิกเต็งกว่าเนาะกูอ่ะเลิกเลิกเช่นเนี่ยกูอ่ะซีไว้เลิกเช่นเนี่ยแต่แม่กูมาประสานไม่ใช่อยู่อ่ะฮัลโหลว่ายูบ้ายูเลิกบ่แต่เช่นจ้าเนี่ยไปรู้ยาลาไปรู้ไม่ยูเลิกบ้านเนี่ยกูเห็นนั่นไม่ใช่เนาะเอาเงินมามาเอาเงินมาตีจ้าเลยอ่ะเลิกดีส่วนเองไม่เลิกบ้านเนี่ยแล้วตีจ้าว่ากูอ่ะเอาเงินมึงว่ากูเห็นประสานเปล่าหน้าอย่างนี้เลยเอาเงินมึงเยอะส่วนเองมาปุ๊บชาแข่งอะไรที่พิจารณาไปแต่ทั้งหมดเองอาตาดมีเรื่อยๆเพราะว่าเราใช้ไม่ก้าวหูที่ก้าวเราโลกแรงเดียวกันเนาะพอได้โลกแรงเดียวกันจะไม่ยิ่งเลยโลกแรงเดียวกันจะยังไงก็โจทย์ยังมาอับปะไม่ใช่ป่ะแต่ที่ก้าวมาโลกแรงเดียวกันจะมาได้เองก็ที่จะว่ากูนี่เมลูพิจารณาปีรอมามากูนี่รอเลยอภิเษกยันดูดีจงมาได้ป่ะเนี่ยใช้ไม่สู้ป่ะเนี่ยมากูนี่ตัวมากูนี่บ่ดาวเนี่ยลงมาสี่เดือนลงมาหกเปล่าเนาะแต่ก็เราบอกว่ามาโจทย์ยังไงก็เรื่อยยาอีบ้าเว้ยแค่เกลียยาอีเว้ยทาวรามเอาเปล่าก็ดีดูการนี่มันล้นในเราดูเลยมันด้วยบ้านเนี่ยดีดูการยังงามยันเตะดาวจงว่าแม่กีจ้าไปดูเลยมาเส้นดาวบ้านเนี่ยแค่เกมมันทำยายาอีมีอะไรพิเศษไปที่มูนายน์เซ่ตัวนั้นเนี่ยอะไรอย่างนี้ยังมีดอกยาลามาพิเศษไปก็จงด้วยนี่แค่เกลียนี่ล้มยังสีมาพิเศษไปยี่จีดาดีเทมาเต้นได้มายังเย่บ้าเยี่จีดงเจ้าก็รู้กูเอ็งนี่น่ามาชีเร่กูเอ็งเย่บ่เย่ไปดูแต่บูทาบ้ากูเอ็งไม่ยินส่วนยินดูแต่บูทาบ้ากูน่ามาอภพยิ่งสีนี่ไปเรื่อยลุยเนี่ยถ้าตัวนี้ที่มองได้สุดเลยแดงโลกแดงเดียวสุดเลยแดงโอ้กูกูเรียนจังจังขนาดไหนมาพิจารณาเราโกวันซีไว้ในประเทศกีซาร์ดีลงงานในประเทศกีซาร์ดีงูเจนในประเทศบิดอ่ะกูยี่ดาวบุกกีซาร์ดีมาดีใจมาอันนี้เงี้ยแค่เกิดปัญหาเองอาดัตมีเดียเฉยไอ้น้อยในประเทศกันจะมาจ้ารอตัวเบี้ยวมีอ่ะไอ้ยังก่อนเลยเนาะเองอาดัตมีเดียเฉยไอ้น้อยลุงมือเย่ไอ้กีซาร์ดีจ้ารอตัวคนนั้นก็แข่งเดียร์เนี่ยเบี้ยวมีอ่ะไอ้ยังก่อนถ้าเราบอกว่าเย่บ่เย่เป็นเนี่ยตูดเลยชิดตูจ้าสิฉันดาวได้เลยเย่บ่เย่เป็นเนี่ยตูดเลยไม่สวยบางทีจ้าပို့ပြီးတော့ကြံ့ခိုင်တာလားမျိုးလေးကျောင်းအပ်တတ်တယ်စိတ်တတ်တယ်ပြန်ပြီးတော့တက်ကြွာလာတာမျိုးလေးဖြစ်တတ်ပါလေဒါမှမဟုတ်ဒီချိန်မှာအင်္ဂါသားသမီးတွေအနေနဲ့ရဲဘော်ရဲဘက်နဲ့တူတဲ့ချစ်သူနော်မိကောင်းဆွေကောင်းနဲ့တူတဲ့အဆွေခင်မောခင်ဗျားမကိုပေါ်မှာဒုတ်အေးတူပူမြနေနိုင်တဲ့ဇနီးကောင်းလင်းကောင်းပေါ့နော်တွေ့ကြကိုယ့်ရဲ့အခြေအနေအိမ်တော်ကြီးတွေဟာအဆင်ပြေဖို့ကံတရာကောင်းဖို့ရှိပါတယ်ဒါမှမဟုတ်ကိုယ့်ရဲ့နောက်ဆုံးဘလောက်ပဲအဆင်မပြေဖြစ်ဖြစ်အထီးမကျန်ဘူးဆိုတဲ့ခံစားချက်ကိုရရှိစေမှာဖြစ်ပါလေအဲ့တော့အင်္ဂါသားသမီးတွေတွေအကျိုးပေးတဲ့အယောင်အယောင်ကတော့အဖြူယောင်ကောင်းတယ်အနက်ယောင်ကောင်းတယ်ပေါ့နော်အနက်ယောင်လေးတွေအဖြူယောင်လေးတွေဝတ်ပါဆောင်ပါကီတို့ဓာတ်တို့ကံတမ်းမဲ့ထုတ်တာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေပေါ့နော်အားတော့မအားမပေးပါဘူးဒီတစ်ပတ်ဒီရေကန်တွေနှလုံးတွေလောင်းကစားတွေဖြလန်းစီပွားရေးအရင်ကြီးတော့အားမပေးပါဘူးဒါပေမဲ့ lucky ကောင်းတဲ့နံပါတ်ကတော့26ကဲ34ရဲ့အတွဲလေးတွေဖြစ်ပါတယ်26ဆိုတဲ့အတွဲ34ဆိုတဲ့အတွဲပါတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါညတော်ပြချင်းကိုတော့မြတ်ကြီးကို coffee ကော်ပီပေါ့နော် coffee ပေါ့ coffee နှစ်ခွက်ကတ်လူပူဆိုပြီးတော့ဆူတောင်းပါအညာခက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေအတွက်ဒီတစ်ပတ်တာကာလမှာတဲတော်နမေရပြောကျင်တယ်အကြံဉာဏ်ပြုချက်ကတော့လောကရန်တရားကိုအန်တုပါဆိုတဲ့နမိတ်ဖြစ်ပါတယ်နော်နေမုံတိုင်းတိုက်နေတဲ့ဈာထဲမှာဒုက္ခရောက်နေတဲ့လူငှက်ရောက်တဲ့သင်္ကေတနမိတ်ဖြစ်ပါတယ်အကူညီမတောင်းပါနဲ့ကြုံတွေ့ရတဲ့လောကရန်တရားတွေအဖော်မဲ့ခြင်းတွေအချမ်းရမဲ့ခြင်းတွေစတဲ့ကိစ္စတွေကိုအန်တုပါနော်ကိုကကိုကိုပါတင်းတိမ်ရောင်ရဲပါဖြက်လန်းစည်းဝါးရေးလုံးဝမလုပ်ပါနဲ့မလိုက်ပါနဲ့နောင်ကစားတွေအင်တိုင်းအတိုင်းမလုပ်ပါနဲ့ကြုံတွေ့နေရတဲ့လောကရန်တရားဖြစ်တဲ့မုံတိုင်းဆိုတာယာယီမျှတာလို့နားလည်ပါခဏပဲအစင်မပြေတာပါဒီမုံတိုင်းဆဲသွားတာနဲ့အင်္ဂါသားသမီးတွေတွေပြန်ပြီးတော့အလင်းရောင်တွေပြန်ပြီးတော့ရောက်ရှိလာမှာဖြစ်ပါတယ်နော်ကဲဒီတစ်ပတ်မှာတော့ဗုဒ္ဓဘုရားသမီးတွေအတွက်ကြားလာတဲ့တေရနမိတ်ကတော့အရှင်ပြန်ထမြောက်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ရှင်ပြန်ထမြောက်တဲ့ဗုဒ္ဓဘုရားသမီးတွေဖြစ်ပါတယ်နော်ရှင်ပြန်ထမြောက်တဲ့နမိတ်မှာဆိုရင်တော့ဒီနမိတ်ထဲမှာဒါကောင်းငင်ကတမန်တော်ကတပိုးရဲ့ခရာကိုမှုတ်တဲ့အခါကျတော့ခေါင်းတလားတဲ့ထဲမှာရှိနေတဲ့လူသေးတွေပေါ့နော်ပြန်ပြီးတော့ရှင်သန်လာတယ်ထမြောက်လာတယ်ဆိုတဲ့ရှင်ပြန်ထမြောက်တဲ့နေ့ဖြစ်ပါတယ်ဒါဘုရုသသမီးတွေအတွက်ရုပ်တရက်ကြလာတယ်တေရောနမိတ်ဖြစ်ပါလေအဲ့တော့ဘုရုသသမီးတွေအတွက်ကံကြမ္မာကကြတော့ရှင်ပြန်ချင်းထမြောက်ချင်းတဲ့ရှင်ပြန်ထမြောက်ချင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒီနမိတ်ကတေသောသူပင်ဖြစ်လင်ကသာပြန်လည်ပြီးတော့ရှင်သန်နိုင်တဲ့ထမြောက်နိုင်တဲ့နမိတ်ဖြစ်တဲ့အတွက်
ဘုရိုသားသမီးတွေအတွက်အကြောင်းမျိုးနဲ့ရှားနာထားတဲ့အလုပ်ကိုင်းနေအကြောင်းမျိုးနဲ့ထင်းကောက်ကြံ့ကြာနေတဲ့စီးပွားရေးလုပ်ငန်းတွေနှောင့်နှေးနေတဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေဟာနောက်ဆုံးအချိန်ရောက်မှပြန်ပြီးတော့ရုတ်တရက်အဆင်ပြေသွားတာမျိုးတွေဖြစ်တတ်ပါလေဒေတာနဲ့ပြန်ရှင်တဲ့သရဲနမိတ်ဖြစ်တဲ့အတွက်ဘုရိုသားသမီးတွေဟာအလုပ်ကိုင်းနဲ့ပတ်သက်အဆင်မပြေဖြစ်နေတဲ့ထင်းကောက်နေတဲ့ကြံ့ကြာနေတဲ့ကက်ကဲနေတဲ့ဘုရိုသားသမီးတွေဟာနောက်ဆုံးအချိန်ထိစူးစမ်းဖို့လိုအပ်ပါလေလုံးဝကိုမျောလင်းချက်မဲ့နေတော့မှအဲ့ဒီမျောလင်းချက်မဲ့ရာနေပြီးတော့မျောလင်းချက်တွေပြန်ပြီးတော့ရောက်ရှိလာတတ်တဲ့အချိန်ဖြစ်ပါလေ။ဒါကြောင့်ကျမ်းမာရေးနဲ့ပတ်သက်ရင်ကျမ်းမာရေးညံ့နေရာကနေပြန်ပြီးတော့ကောင်းလာမယ်။ဆရာကောင်းသမားကောင်းတွေတွေ့မယ်။ဆေးကောင်းသမားကောင်းတွေတွေ့မယ်။ကျမ်းမာရေးကောင်းမယ်။ပေတော့မယ်လို့ပြောရင်လည်းပြန်ပြီးတော့အသက်ရှင်သန်လာနိုင်တဲ့ချက်ကံကြမ္မာမျိုးဖြစ်ပါလေ။လက်ရှိကိုလုံးနေတဲ့စီးပွားရေးလုပ်ငန်းတွေမကောင်း၊အယောင်ဝယ်တွေမကောင်း၊ခြေနေတွေမကောင်း၊လက်တွေပိတ်နေတယ်။ဒီလောက်ကိုလုံးဝရန်နာပြစ်ချင်လောက်တဲ့အထိစိတ်ထဲမှာရှိနေရာကနေပြီးတော့ကံကြမ္မာရတဖြည်းဖြည်းနဲ့ပြန်ပြီးတော့အဆင်ပြေလာတာမျိုးတွေဖြစ်တတ်ပါလေ။တော့ဘလို့ဟာမျိုးလဲဆိုတော့ကိုကမျိုးစီတစီကိုမျိုးစီကျဲထားတာပါနော်မျိုးစီကိုကျဲထားတယ်ကိုကကြိုးစားတယ်ရေလောင်းနဲ့ပေါင်းတင်နဲ့ကြိုးစားတယ်ကြိုးစားကြိုးစားနဲ့အပင်ကမပေါက်နိုင်ဘူးမပေါက်နိုင်တဲ့အခါကျတော့ကိုစိတ်ထဲမှာအော်ဒီမျိုးစီလေးကသေးပြီတင်တယ်ပေါ့သေးသွားပြီတင်တယ်လို့ကိုကညှော်လင်းချက်တွေစွန့်လွတ်လိုက်တာအဲ့လိုစွန့်လွတ်လိုက်တဲ့အချိန်တုန်းကကိုစိုက်ပြုတ်ထားတဲ့မျိုးစီလေးကအခါလွန်အနေနဲ့အညောင်လေးတွေပြန်ပေါက်လာတယ်နမိတ်ကိုညှို့ပြဒါမှမဟုတ်ကိုရဲ့စီးပွားရေးတွေကိုရဲ့လုပ်ငန်းဆောင်တာတွေမှာလုံးဝမရတော့ဘူးလို့ကိုကစိတ်ထဲကတွေးနေရတယ်ရသွားတာမျိုးတွေဖြစ်တယ်တော့အလုံးနဲ့ပတ်သက်ရင်လည်းဒီတိုင်းပါပဲဒီလောက်ကငါ့ကိုမခေါ်တော့ဘူးလို့ကိုကတွေးတာအလုတ်ကလှမ်းခေါ်တာမျိုးတွေဖြစ်တယ်ဒါမှမဟုတ်ဘုရိုးသားသမီးတွေအတွက်ဒီအချိန်မှာဘလို့အချိန်မျိုးလဲဆိုတော့တကောင်ကျော်တဲ့အခါအာယုံတက်တဲ့အချိန်လို့နားလည်ပြီးတော့ကြိုးစားပါကိုကအဆင်မပြေမှုတွေခက်ခဲနေရတာနေပြီးတော့ရုပ်တရက်အလင်းရောင်လေးပေါ်လာတာမျိုးတွေဖြစ်တတ်ပါတယ်နော်ဒါမှမဟုတ်ဘုရိုးသားသမီးတွေအတွက်ကံတရာကောင်းမှုရှိတယ်ပွဲကွန်နေတဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေရုပ်တရက်ပြန်လဲစုံသီးရခြင်းတွေကြုံရတတ်တယ်ရန်နာထားတဲ့စီးပွားရေးလုပ်ငန်းတွေပြန်ပြီးတော့လုပ်ကိုင်အောင်မြင်ရတဲ့အခြေအနေမျိုးတွေကြုံမယ်ကွဲကွန်နေတဲ့ချစ်သူကွဲကွန်နေတဲ့အိမ်တော်ဘက်ကွဲကွန်နေတဲ့မိတ်ဆွေတကယ်ချင်းတွေပြန်လဲပြီးတော့စုံသီးရတတ်တယ်အကြောင်းမျိုးမျိုးနဲ့ထင်းကောက်နေတဲ့ကြံ့ကြာနေတဲ့ငွေကြေးတွေပြန်ပေါ်လာတာမျိုးတွေဖြစ်တတ်ပါလေ။ရပြကြည့်တဲ့ငွေတွေမရရနေပြီးတော့ပြန်ပြီးတော့ဆက်သွယ်လာတာလို့ပြန်ပြီးတော့ပေးပါမယ်လို့ပြောတာမျိုးတွေဖြစ်တတ်ပါလေ။စာမျိုးပဲကိစ္စတွေပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေရန်နာထားရကနေပြီးတော့ပြန်လုပ်ဖြစ်တာမျိုးတွေကြုံရတတ်တယ်။ဒါမှမဟုတ်ဒီချိန်မှာဘုရိုးသားသမီးတွေအတွက်အကြံဉာဏ်ပေးတင်တာကဒကောင်ကျော်လို့အာယုံတက်တာကိုအဲ့ဒီအလင်းရောင်ကိုသိအောင်စူးစမ်းတင်ပါလေ။နော်။ဒါကောင်ကကြော်နေပြီးအမှောင်မိုက်တဲ့အချိန်ကာလတွေကိုလည်းဖြတ်တန်းနေရတယ်။ဘလို့မှအဆင်မပြေဘူး။ဒါပေမဲ့အာယုံတက်တော့မယ်ဆိုတဲ့အမှတ်ရခြင်းတတိယခြင်းနဲ့ဘဝခိကိုအကျိုးသားအထုတ်တင်တဲ့အချိန်ကာလဖြစ်ပါလေ။အခြေရဲ့အိမ်တော်ရဲ့နဲ့ပတ်သက်တဲ့ကိစ္စမှာဆိုရင်တော့ကွဲကွာနေတဲ့ချစ်သူကွဲကွာနေတဲ့အိမ်တော်ဘက်ဒီမိတ်ဆွေတွေအပေါင်းအသင်းတွေနဲ့ပြန်လဲပြီးတော့ဆုံသီးရတတ်ပါလေ။နောက်လူမှုရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်လည်းဒီတိုင်းပါပဲ။ကိုယ်မုန်းနေတဲ့လူတွေကကိုယ်ပြန်ချစ်တတ်တယ်။နော်ကိုယ်ကြည့်များတယ်ကိုယ်ရန်သူလုံးနေတယ်လုံးပေါ်ကိန်းဘက်တွေကကိုယ်ပြန်ပြီးတော့လုံရတတ်ပါလေ။အလုတ်ကိန်းနဲ့ပတ်သက်ရင်တော့အလုတ်ဟောင်းနဲ့အလုတ်သင်းနှစ်ခုရှင်လို့ရှိရင်ပေါ့နော်။တချို့ကစိတ်ထဲမှာဒွိဟဖြစ်နေတယ်တန်တရားဖြစ်နေတယ်။အဲ့ဒါဘာလဲဆိုတော့ငါအလုတ်ဟောင်းကိုပြန်သွားရင်ကောင်းမလား။ဒါမှမဟုတ်ဆိုရင်အလုတ်တက်ထွက်ပြီးတော့လွတ်လွတ်လပ်လပ်ရှာဖွေရင်ကောင်းမလားစိတ်ထဲမှာအလုတ်ဟောင်းနဲ့အလုတ်တက်နဲ့အဲ့ဒီလိုမျိုးဒွိဟဖြစ်မယ်ဖြစ်တဲ့အခါကျရင်တဲတော်နမိတ်ရာဆိုရင်အလုတ်ဟောင်းကိုဦးစားပေးပြီးတော့လုတ်တက်ဟိုပင်ကောအပြင်အလုတ်တက်ရှာနေတဲ့မိတ်ဆွေတွေကိုဆိုလိုခြင်းမဟုတ်ဘူးနှစ်ခုဒွိဟဖြစ်နေတဲ့ဗုဒ္ဓဘုရားသမီးတွေပါရင်ပေါ့နော်အလုတ်ဟောင်းသွားရင်ကောင်းမလားအလုတ်တက်ရှာရင်ကောင်းမလားအလုတ်အတက်လားအဟောင်းလားစိတ်ထဲမှာအဲ့ဒီလိုမျိုးဟိုလိုလိုဒီလိုလိုဖြစ်နေပြီဆိုရင်အလုတ်ဟောင်းကိုဦးစားပေးပြီးတော့စ조사ပြီးတော့ရှာဖွေတင်ပါတယ်နော်လုတ်တင်ပါတယ်ဒါကြောင့်ဒီနေ့ကန္တာတာဒီအလုတ်နဲ့ပတ်သက်ရင်ကန္တာတာကောင်းမှုရှိတယ်အဖက်ဖက်ကနေပြီးတော့အစဉ်ပြေမဲ့ကန္တာတာမျိုးရှိတယ်လုံးဝစိုးနေရာကနေပြီးတော့လုံးဝပြစ်လိုက်ရတော့မဲ့အခြေအနေမျိုးလို့ဖြစ်နေတဲ့အချိန်ကနေပြီးတော့ရုပ်တရက်ပြန်လဲပြီးတော့ကောင်းမွန်လာတာမျိုးတွေဖြစ်တတ်ပါလေ။ဒါတော့ဘုရိုးသားသမီးတွေအတွက်အကြံဉာဏ်ပေးချင်တာကနောက်ဆုံးအချိန်နောက်ဆုံးမိနစ်နောက်ဆုံးစက္ကန့်အထိမျောလင်းချက်ထားပြီးတော့စူးစမ်းအထုတ်တင်ပါလေ။လှုပ်ကြည့်မယ်ပေါ့နော်။နည်းနည်းတော့ချကြည့်လိုက်အောင်မယ်။နည်းတော့လှုပ်ကြည့်လိုက်အောင်မယ်။နည်းတော့ပြန်ထွိုင်းကြည့်လိုက်အောင်မယ်။အဲ့လိုမျိုးအဲ့လိုမျိုးစိတ်နဲ့လှုပ်ပါ။နော်လက်တော့ရှော့ကျင်နေပြီ။အဆင်မပြေတာတွေများတဲ့အတွက်လက်လျှော့ကျင်နေပြီ။ဒါပေမဲ့တဲတော့နမိတ်ရနည်းနည်းတော့ပြန်လှုပ်ကြည့်လိုက်အောင်မယ်ကွာ။ဒီတစ်ပတ်လောက်တော့စောင့်ကြည့်လိုက်အောင်မယ်ကွာ။ဒီလောက်ကိုနည်းနည်းတော့ပြန်ပြီးတော့ try ကြည့်လိုက်အောင်မယ်။အဲ့လိုမျိုးအချိန်လေးနည်းနည်းယူပြီးတော့စူးစမ်းအထုတ်မယ်ဆိုရင်ရှင်ပြန်ထမြောက်ဆိုတဲ့ကံတရားကအသက်ဝင်လာပါလိမ့်မယ်နော်အခြေအနေအောင်ရတော့အင်မတန်ကောင်းပါလားနော်ကွဲကွာနေရာကနေအဆင်မပြေရာကနေပြန်ပြီးတော့အဆင်ပြေသွားတတ်ပါလေတယောက်နဲ့တယောက်လင်ကွဲမရကွဲအဲ့လိုမျိုးပေါ့နော်စကားကျမ်းသွားတယ်အဲ့လိုမျိုးတယောက်နဲ့တယောက်ကွဲကွာတော့မဲ့အနေထားရောက်နေတာတော့မှပြန်ပြီးတော့နားလည်မှုရပြီးတော့အဆင်ပြေသွားနိုင်ပါလေနော်အဲ့တော့နောက်ဆုံးအချိန်ထိမျောလင်းချက်ထားပါအဲ့တော့ဘုရုသမီးတွေအတွက်အကျိုးပေးတဲ့အကြောင်းကရွှေဝါရောင်နဲ့အနဲ့ရောင်နဲ့အကျိုးပေးပါတယ်အနဲ့ရောင်တို့ရွှေဝါရောင်လေးတွေဝတ်ပါဆောင်ပါနောက်တီထိုးတာတွေကန်သမ်းမဲ့တို့တာတွေဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေဗုဒ္ဓဥသမီးတွေအတွက်ခွန်သုံးတို့91တို့စတဲ့ကနန်းတွဲတွေပါတဲ့ကန်သမ်းမဲ့နံပါတ်တို့နော်နောက်တစ်ခုကထီနံပါတ်တွေရှာပြီးတော့ထိုးပါခွန်သုံးတို့91တို့ပေါ့နော်ခွန်သုံးသုံးခွန်တို့91တင်9တို့အဲ့လိုနံပါတ်တွေဒီဗုဒ္ဓဥသမီးတွေအတွက်လက်ကီးကောင်းစေတဲ့နံပါတ်တွေဖြစ်ပါလေမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနှင်းစီပန်း9ပွင့်ပေါ့နော်နှင်းစီပန်း9ပွင့်ကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေကြာလာတဲ့သားသမီးများအတွက်ကြာလာတဲ့တေတော်နမိတ်ကတော့ခွက်ပလာ9လုံးဆိုတဲ့သင်္ကေတနမိတ်ဖြစ်ပါလေခွက်ပလာ9လုံးနမိတ်ပါနော်ဒီနမိတ်ထဲမှာဆိုရင်တော့ဒါမြေတစ်သိန်းဟာစီးတင်နေတယ်မြေတစ်သိန်းဟာစီးတင်နေတယ်ပေါ့နော်အဲမြေတစ်သိန်းရဲ့ဘေးမှာလူတစ်ယောက်က
ခေါင်းငိုက်ဆိုင်ကြပြီးတော့စိတ်တက်တွေကြာနေတယ်။ဘာကြောင့်စိတ်တက်ကြာတာလဲဆိုတော့သူ့မှာခွဲပလား၅လုံးရှိတယ်တဲ့၅လုံးထဲမှာဟောဒီဘက်က၃လုံးဒီမှောက်၍လဲသွားတာပေါ့နော်ကုန်သွားတာပေါ့ဒါပေမဲ့သူ့မှာအကုန်ကုန်သလားဆိုတော့အကုန်မကုန်သေးဘူးနှစ်ခုကျန်သေးတယ်နှစ်ခုကျန်သေးတယ်ဒါပေမဲ့သူကအဲ့နှစ်ခုကိုကြောခိုင်းတာပေါ့ကိုမှနှစ်ခုကျန်တယ်ဆိုတော့မသိတော့ဘူးလူတယောက်ကခေါင်းငိုက်ဆိုင်တွေကြာတယ်စိတ်တက်ကြာနေတယ်သင်္ကေတနာမည်ဖြစ်ပါတယ်ဒါတော့ကြာတော်လေးသမီးတွေကဒီကာလမှာစိတ်တက်ကြာစရာတွေနဲ့ကြုံတွေ့နေရတတ်ပါတယ်စိတ်ညစ်စရာတွေနဲ့ကြုံတွေ့နေရတတ်တယ်အဖေဘက်ကနေပြီးတော့စိတ်ညစ်စရာတွေအဖေဘက်ကနေပြီးတော့စိတ်တက်ကြစရာတွေနဲ့ကြုံရတတ်ပါတယ်လူလုံးနေနဲ့လည်းပဲစိတ်တက်တွေအလဲလဲအကျိုးပြိုးဖြစ်နေတတ်ပါတယ်လူတွေကိုလည်းဆက်လုံချင်တဲ့တွေကုန်ခန်းနေသွားတတ်တယ်ဘာမှမလုံချင်တဲ့ကံချင်တဲ့မရှိဘူးဘယ်ရောက်မှစိတ်ဝင်စားမှုဘယ်ရောက်မှအလေးနဲ့ထားမှုမရှိသလိုစိတ်ထဲမှာဟာလာဟင်းလင်းဖြစ်နေတတ်ပါတယ်တဲ့ကြာလာပြီးသားသမီးတွေကကိုယ့်ကိုသတိပေးပါကိုယ့်ကိုသတိပေးပါကိုယ့်ရဲ့အသိစိတ်ကိုကိုပြန်သွင်းရမယ်ကံချင်ပါနမိတ်ဖြစ်ပါတယ်သူကညွှန်ကြားချက်ကပါလဲဆိုတော့ခွဲပလား၅လုံးရှိတယ်တဲ့၃လုံးမှောက်၃လုံးမှောက်နေတယ်မှောက်သွားတယ်ကုန်သွားတယ် no problem ပြဿနာမရှိဘူးတဲ့မိမ2ခွက်ရှိသေးတယ်တဲ့အဲ့2ခွက်နဲ့မိဘကိုဆက်ပြီးတော့တိုးတက်အောင်ကြီးပွားအောင်အောင်မြင်အောင်အထုတ်တိတ်ကိုရအောင်ပြန်ကြိုးစားလို့ရသေးတယ်တဲ့လုံးဝကုန်သွားတာမဟုတ်ဘူးတဲ့နည်းနည်းကြံနေသေးတယ်ကြံနေသေးတဲ့အရာနဲ့ဘဝကိုဆက်ဖို့အတွက်တွန်းအားပေးတယ်တဲရော်နမိတ်ဖြစ်ပါတယ်နော်ဒီနမိတ်ကအကုန်ကုန်သွားတာမဟုတ်သေးဘူးကြံသေးတယ်အကုန်ကုန်သွားပြီဆိုပြီးတော့စိတ်တက်တွေကြာမနေနဲ့တော့ကိုကအလုံးလုံးတယ်ဗျာကိုကစီးပွားရေးလုံးတယ်ဗျာကိုကငွေကြေးရင်းနှီးမြုံနေတယ်သုံးပုံပုံနှစ်ပုံလောက်တော့ပြုတ်သွားတာပေါ့ပြုတ်ပြီမဲ့တပုံကျန်သေးတယ်အဲ့တပုံလောက်ကိုသူကဆက်ပြီးတော့ကြိုးစားအထုတ်ဖို့အတွက်ညွှန်ကြားတာပေါ့နော်တဲတော့နမိတ်ကကိုကိုကိုနိုးထားဖို့အတွက်အကြံဉာဏ်ပေးတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ကြာတာပြေသားသမီးတွေအတွက်ဒီချိန်မှာလိုအပ်တာစိတ်ညစ်တာတွေစိတ်တက်ကြတာတွေ stress တွေစိတ်ဖိစီးမှုတွေကနေကိုကိုတိုင်းပြန်ပြီးတော့နိုးထားဖို့အကြံပေးတာအဲ့တော့လိုလိုနေနဲ့စိတ်ညစ်နေရတတ်တယ်လိုလိုနေနဲ့စိတ်တက်တွေလဲပြိုနေတတ်တယ်အရာရာကိုငါမလုံးနိုင်တော့ဘူးငါတော့မဖြစ်တော့ဘူးငါတော့ဒုက္ခရောက်ပြီငါတော့ကုန်ပြီဆိုတဲ့စိတ်တွေဖိစီးနေတတ်တယ်ပဲလောက်ပဲကိုလောက်တက်ကြွတဲ့လူကဒီချိန်မှာအလိုလိုနေနဲ့တက်ကြွမှုတွေလုံးဝပျောက်ဆုံးသွားတယ်လို့ဖြစ်တတ်တယ်။အဲဒါဒီချိန်မှာအရေးကြီးတာကအရေးကြီးဆုံးကတော့လက်ရှိရှိနေတဲ့အနေအထားပေါ့နော်။အဲ့ဒီအနေအထား30ရှိတက်နိုင်30နော်20တက်နိုင်20 100တက်နိုင်100အဲ့ရှိတဲ့အနေအထားလေးနဲ့ပြန်ပြီးတော့ကိုဘွားကိုပြန်ပြီးတော့တိဆောက်တဲ့ကံကြမ္မာမျိုးရှိပါတယ်။နောက်ဒီချိန်မှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့အထူးအဖြစ်ဒီလောင်းကစားနဲ့ပတ်သက်တဲ့ကိစ္စလို့နော်။နောက်ဖြတ်လန်းစည်းဝါးနဲ့ပတ်သက်တဲ့ကိစ္စတွေ။နံပါတ်3ချက်ကတော့ဒီစွန်စားမယ်ကိစ္စပေါ့လုံးဝမလုပ်သင့်ပါဘူး။စွန်စားတော့မလုပ်နဲ့။စွန်စားတယ်ဆိုတာကရှုံးမလားနိုင်မလားမြတ်မလားသိတာပေါ့မသိဘူးအဲ့လိုမျိုးကိစ္စတွေဆိုရင်တော့ရင်းနှီးမြှုပ်နှံမှုကိုရှောင်တင်တယ်အကိုပိုင်းစီးပွားရေးကိုပိုင်းလုပ်ငန်းလုပ်နေတဲ့မိတ်ဆွေတွေဆိုရင်တော့ဒီကလာမှာကိုမှမရှိသေးတဲ့အင်အားနဲ့ပြန်ပြီးတော့ရုံးထနိုင်အောင်စူးစမ်းတင်တယ်တဲ့တော်နမိတ်ဖြစ်တယ်အလုပ်ရှောင်နေတဲ့ညီမတွေညီတွေအလုပ်ရှောင်ချင်တဲ့တွေမရှိဖြစ်နေတာတွေဘယ်လောက်ကိုပဲရှောက်ရှောက်မရဘူးဖြစ်နေတာကိုသူကဒီမှာညင်းပယ်ခံရခြင်းလေအဲ့တော့သူကစိတ်တက်တွေကြတယ်အဲ့တော့အကြံဉာဏ်ပေးတင်တာတော့ထက်ရှောက်ပါထက်ပြီးတော့အလုပ်နှစ်ခုလောက်ထက်ရှောက်လိုက်ပါအဲ့ဒီအလုပ်နှစ်ခုတွေကနှစ်ခုတော့လည်းကောင်းတစ်ခုတော့လည်းကောင်းဒေတာပေါက်ရတတ်ပါတယ်အဲ့တော့အလုံးမရှိလို့စိတ်ညစ်နေတဲ့ကြာတာပြေသားသမီးတွေအလုံးမရလို့အလုံးလျှောက်တာအဆင်မပြေလို့အဖက်ဖက်ကနေပြီးတော့စိတ်ညစ်စိတ်တက်ကြနေတဲ့ညီငယ်ညီမငယ်တွေဆိုရင်နောက်ထုံးမျောလင်းချက်နှစ်ခုအနေနဲ့ပေါ့နော်ခွဲပလားနှလုံးကိုညှုံပြထားတဲ့အတွက်နောက်ဆုံးမျောလင်းချက်နှစ်ခုအနေနဲ့အလုံးနှစ်ခုလောက်ပဲဖြစ်ဖြစ်ထပ်ပြီးတော့မလျှောက်ချင်ချင်းမလျှောက်ချင်ချင်းကြိုးစားပြီးတော့လျှောက်ကြည့်လိုက်ပါနော်အဲ့ဒီနောက်လျှောက်တဲ့အလုံးနှစ်ခုတွေကအတင်းတို့ရဲ့မျောလင်းချက်တွေဖြစ်လာနိုင်ပါလိမ့်မယ်အဲ့တော့ဒီကလာမှာကိုပိုင်းစီးပွားရေးလုပ်ငန်းနဲ့ပတ်သက်ရင်တော့လုပ်ငန်းတစ်တွေစတင်ရတတ်ပါတယ်လုပ်ငန်းအဟောင်းနဲ့အစ်စ်နဲ့နှစ်ခုတွင်တွန်းတွဲလာရင်တော့အစ်စ်ကိုဦးစားပေးပါတော့နော်လက်ရှိအလုပ်ကမကောင်းဘူးမကောင်းဆိုရင်ဆွန့်လိုက်ပါအလုပ်တစ်ကိုမရှိသေးတဲ့အနေအထားနဲ့စတင်တင်တယ်နောက်ပြပခကြီးတယ်နိုင်ငံခြားခကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အခွင့်ရေးကောင်းတွေအခွင့်အမ်းတွေပေါ်ပေါက်လာတတ်ပါတယ်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့ထူးထူးခြားခြားအောင်မြင်မှုရတတ်ပါတယ်အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံတာမှာဆိုရင်တော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကိုအကြောင်းပြုပြီးတော့ကြောင်းတဲ့ကြောင်းစိတ်ရင်းစရာနဲ့ပတ်သက်တဲ့ကိစ္စတွေမှာအကြောင်းပြုပြီးတော့အဆင်မပြေဖြစ်တတ်တယ်ငွေကုံသွားတာပေါ့နော်နင့်ကြောင့်ကုံတာငါကြောင့်ကုံတာအဲအဲ့လိုနင့်ကြောင့်ပတ်သက်နေကုံသွားတယ်အဲ့လိုမျိုးကြောင့်တဲ့ကြောင့်ညင်းကြခုံကြရင်းနဲ့အိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်မပြေဖြစ်တတ်တယ်အခြေရင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့ကိုယ့်စိတ်သူရဲ့ယုံကြည်မှုကိုအလွယ်သုံးစားလုပ်မိတယ်လို့ဖြစ်သွားတတ်ပါတယ်အဲ့ဒါလေးတွေတော့ဂရုစိုက်ဖို့လိုပါပါလေနော်ဒါတော့ဂျာတာပရိသသမီးတွေဒီဘက်တာကာလမှာကြုံတွေ့ရမယ့်ကံကြမ္မာနမိတ်အတွက်တဲတော်နမိတ်ဖတ်ကြားပေးခြင်းဖြစ်ပါတယ်ဂျာတာပရိသသမီးတွေကိုတဲတော်နမိတ်ရာအနှစ်ချုပ်ပေါ့နော်အကြံဉာဏ်ပေးခြင်းတာကကို့မှာရှိတဲ့အင်အားလေးနဲ့ပြန်ပြီးတော့စတင်ပါ30တန်းနိုင်30တရားတန်းနိုင်တရားရှိတဲ့ဟာလေးနဲ့ပြန်စပါ။နောက်တစ်ခုကအလုတ်ကိုင်အခွင့်ရေးအခွင့်အလန်းအစ်စ်တွေကိုစိတ်တက်ကြမနေပဲနဲ့အလုတ်ကိုင်အခွင့်ရေးအခွင့်အလန်းအစ်စ်တွေကိုဦးစားပေးပြီးတော့ရှာဖွေလုပ်ကင်ပါ။အပြင်းအထန်နဲ့ပတ်သက်တဲ့ကိစ္စတွေနိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေကတော့ထူးထူးခြားခြားအောင်မြင်မဲ့ကံကြမ္မာမျိုးရှိပါလေ။ကိုကိုတိုင်စိတ်တက်ကြခြင်းတွေရနေပြီးတော့ကိုကိုတိုင်ယုံထားတဲ့တေတော်နမိတ်ဖြစ်ပါလေနော်။ဒါကြာတာပရိသတ်သမီးတွေအတွက်အကြံဉာဏ်ပေးခြင်းဖြစ်ပါလေ။ကြာတာပရိသတ်သမီးတွေအတွက်အကျိုးပေးတဲ့အကြောင်းကအနီရောင်နဲ့အပြာရောင်နဲ့အကျိုးပေးပါလေ။အကြောင်းကြီးကကိစ္စရှိတဲ့ကအနီရောင်လေးတွေအပြာရောင်လေးတွေဝတ်သွားပါဆောင်းသွားပါ။နောက်ထီတို့ဓာတ်တို့ကံသမဲ့တို့ဓာတ်တွေဝါသနာပါတဲ့ဂျာတာပရိသသမီးတွေဟာ1046226စတဲ့ဂဏန်းတွဲတွေပါတဲ့ဒီနံပါတ်တို့ကံသမဲ့နံပါတ်တွေကိုရှာပြီးတော့တိုးပါ။ရသော်ပြချင်းကတော့မြတ်ကြီးကိုတစ်ခွာပန်းကတ်လူပူတော်ပြီးတော့ဆူတောင်းပါနော်။တစ်ခွာပန်းတစ်ခွာပန်းတစ်ခွာပန်းကတ်လူပူတော်ပြီးတော့ဆူတောင်းလိုက်မယ်ဆိုရင်တော့အញ្ញံခိုက်တွေပြေပြီးတော့ကောင်းကျိုးလိုရာဆန္ဒတွေရရှိသွားစီမှာဖြစ်ပါလိမ့်မယ်။ဒါတော့ဂျာတာပရိသသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကိုဖတ်ကြားပေးခဲ့တာဖြစ်ပါလိမ့်မယ်။ကဲတောက်ကြသားသမီးတွေတည်းကြားလာတဲ့တေရော်နမိတ်ကတော့
တင်ငါပြားနှစ်ခုပဲတင်ကြတာနမိတ်ဖြစ်ပါတယ်နော်ဒါတောက်ကြသာသမီများအတွက်ကြာတာလေတဲတော်နမိတ်ပါဒီနမိတ်ထဲမှာဆိုရင်တော့တင်ငါပြားနှစ်ခုပဲတင်ကြတာနမိတ်ဖြစ်ပါတယ်နောက်မှာဆိုရင်တော့ပင်လယ်သမုဒ္ဒရာကိုပင်လယ်သမုဒ္ဒရာကြီးရှိပါတယ်ပင်လယ်သမုဒ္ဒရာကြီးထဲမှာလှေသင်္ဘောတွေဟာလှိုင်းနေလေတွေထဲမှာကုလူဆက်ဆံနေတဲ့တင်ကြတာနမိတ်ဖြစ်တဲ့ရှေ့မှာလူတယောက်ရှိတယ်လူတယောက်ရဲ့လက်ထဲမှာ infinity လို့ခေါ်တဲ့ရှေ့ကနန်းကိုတုံးလုံးလှဲထားတော့တင်ကြတာဒါအနန္တတကောတိတိတစိမ့်လို့လည်းခေါ်ပါတယ်နော်အစုံပိုင်းချမရှိတဲ့တစိမ့်ပေါ့အဲ့ဒီတစိမ့်ထဲမှာ9000ကျယ်တင်ကြတာဖြစ်တဲ့ဟိုဘက်ဒီဘက်ကြီးလှည့်လည်နေတဲ့ကစားနေတဲ့တင်ကြတာနမိတ်ဖြစ်ပါတယ်ဒါမှမဟုတ်ဒီတောက်ကြသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကြီးသူက9000ကျယ်တင်ကြတာနမိတ်ဖြစ်တဲ့အတွက်အင်မတန်ကောင်းပါဒီမိတ်ကအင်မတန်ကောင်းတယ်အဲ့တော့တိုက်ရိုက်ဘာသာပြန်ရမယ်ဆိုရင်တော့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူကြကြအဆင်ပြေတတ်တယ်တူတူကြကြကံကောင်းတတ်တယ်အောင်မြင်တတ်တယ်လက်ပတ်ချင်းတွေကိုညွှန်ပြတာလက်ပတ်ချင်းတွေကိုညွှန်ပြအဲ့ဒါက infinity ရဲ့သဘောကအနန္တတကောတိတိဆက်ဝိုင်းအစုံပိုင်းချမရှိတဲ့အောင်မြင်မှုလို့အဓိပ္ပာယ်ဖွင့်ဆိုတဲ့အတွက်ဒီကလာမှာရုပ်တရက်မမျော်လင့်မနဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေလာတတ်တယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေ unlimited ဝင်လာတတ်ပါတယ်ငွေကြေးတွေဝင်လာတတ်တယ်ပုံမျောလင်းတာက330ဟာတကယ်တကယ်ဝင်လာတာက300လို့150လို့အဲ့လိုမျိုးရုပ်တရက်ကိုမမျောလင်းမနဲ့အတိုင်းတာမရှိ limit မရှိပဲနဲ့ငွေတွေဝင်လာတာမျိုးတွေကြုံရတတ်တယ်နံပါတ်3ချက်ကတော့ငွေကြေးလည်ပတ်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါမှမဟုတ်တောက်ကြသားသမီးတွေထဲမှာငွေကြေးနဲ့ပတ်သက်ပြီးတော့ခက်ခဲနေတဲ့တောက်ကြသားသမီးတွေထင်းငေါ်နေတဲ့တောက်ကြသားသမီးတွေကြံ့ကြာနေတဲ့တောက်ကြသားသမီးတွေဆိုရင်ဒီကာလမှာဝမ်းသာတင်ပါတယ်ဘာကြောင့်လဲဆိုတော့ရုပ်တရက်မမျောလင်းမနဲ့ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေသွားတာလို့ကြုံရတတ်ပါတယ်သူက infinity ဆိုတာစွမ်းရင်ကိုအကူကစွမ်းရင်ကိုအကူကဒါကြောင့်မလို့ကိုဘွားမှာကိုအတိတ်ဘွားမှာပြုတ်ခဲ့ဦးတဲ့ဒါနာကောင်းမှုမျိုးစေ့တွေကိုပြန်ပြီးတော့တိုင်တယ်တာတို့တစ္ဆာဆိုတာတို့နော်ဝတုံရေမင်းနမင်းကိုတိုင်တယ်တာတို့တစ္ဆာဆိုတာတို့ပြုတ်လို့ရင်ကိုယ့်ရဲ့အတိတ်ဘွားမှာမြုပ်နှံခဲ့တဲ့ဒါနာကောင်းမှုမျိုးစေ့တွေကပြန်ပြီးတော့ပေါ်ပေါက်လာတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ဒီတိုင်မှာစီးပွားရေးအောင်မြင်လို့ငွေဝင်တာထက်အမွေရရုပ်တရက်အမွေရတာမျိုးပေါ့နော်ရုပ်တရက်ထိပေါက်တာမျိုးတို့ရုပ်တရက်ချဲပေါက်တာမျိုးတို့ရုပ်တရက်အလိုလိုနေနဲ့ငွေတွေကောက်ရတာမျိုးတို့အဲ့လိုမျိုးရုပ်တရက်ပေါ့နော်ကိုယ့်ရဲ့ဇွဲလုံးတော့ဝရိယမပါဘဲနဲ့အတိတ်ဘဝတုန်းကပြုတ်ခဲ့တဲ့ဒါနာကောင်းမှုမျိုးစေ့ကိုအကြောင်းပြုပြီးတော့ငွေဝင်ခြင်းတွေတောက်ကြသားမိတွေကြုံရတတ်ပါတယ်။ဒါမှလို့နံပါတ်1ကအခက်အခဲတွေမများပြေလည်သွားမယ်။နံပါတ်2ကငွေချင်းနဲ့ပတ်သက်ရင်အင်ပတန်နမိတ်ကောင်းတယ်။ဒါမှလို့မျောလင်းချက်ကြည်ကြည်မမထားပါ။ဒေတာပေါက်အောင်မြင်မှုရတတ်ပါတယ်။နောက်လှေသင်းမောတွေကတော့တည်တဲ့အတိုင်းပဲလေ။ပြပါခကြီးတို့နိုင်ငံခြားနဲ့ပတ်သက်တဲ့ခကြီးတွေဂျပန်ထွက်လှုပ်လှုပ်ဖို့ဒူဘိုင်းထွက်လှုပ်လှုပ်ဖို့စသဖြင့်စင်ကာပူကိုထွက်ပြီးအလုပ်လုပ်ဖို့ကြိုးစားနေတဲ့တောက်ကြသားသမီးတွေဆိုရင်ပြောစရာမလိုအောင်ချော့ချော့မောမောဖြစ်မယ်။အလုပ်ကိုင်းနေအဆင်ပြေမယ်။လမ်းခကြီးလည်းအေးကြမ်းကြမ်းအောင်မြင်မဲ့ကံကြမ္မာမျိုးရှိတယ်။နောက်ပြင်းပြပါပို့ကုန်သွင်းကုန်ကိစ္စတွေအဆင်ပြေမယ်။အဲနောက်တစ်ချက်ကရေနမိတ်ပေါ့နော်တင်မောနမိတ်ဆိုတော့တောက်ကြသားသမီးတွေဟာကျွန်တော်တို့ဒီတောက်ကြသားသမီးတင်မောသားတွေဆိုရင်နိုင်ငံခြားကြီးတင်မောသားကြီးတွေအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့စီးပွားရေးဆိုရင်လည်းကောင်းတယ်စီးပွားရေးကန္တာတာကောင်းတယ်လုပ်ငန်းနဲ့ပတ်သက်တဲ့ကန္တာတာကောင်းတယ်ဒါပေမဲ့သူ့ရဲ့ညွှန်ကြားချက်ကဘာလဲဆိုတော့နည်းနည်းလေးအပြောင်းလဲလေးလေးလုပ်အပြောင်းလဲလေးလုပ်ပြီးတော့လုပ်မယ်ဆိုရင်အောင်မြင်မယ်အပြောင်းလဲလေးနည်းနည်းလုပ်နော်အနည်းဆုံးဘာမှပြောင်းကြမဖြစ်နေရာထိုင်ကလေးပြောင်းလဲလိုက်ဒီပြည်သီးဟိုဆွေဟိုပြည်သီးဒီဆွေပေါ့ဟောကုန်းကလေးပွဲသားတွေဆိုရင်ကွာကားကိုလုပ်နေတယ်ကားလုပ်နေတဲ့လူကကားမလုပ်နဲ့အိမ်ဘက်ကိုပြောင်းလို့လဲအိမ်လုံးနေတဲ့လူကအိမ်မလုံးနဲ့ကားဘက်ကိုနည်းနည်းလှမ်းကြည့်လိုက်အဲ့လိုမျိုးနည်းနည်းပပလေးပေါ့ပတိုးပတိလေးပေါ့အပြောင်းလဲလုပ်ပြီးတော့ကြိုးစားရင်တောက်ကြသားသမီးတွေရဲ့အောင်မြင်မှုကပို့ပြီးတော့အဆင်ပြေနိုင်တယ်ပို့ပြီးတော့ကံကောင်းနိုင်တယ်ပို့ပြီးတော့အောင်မြင်မှုရနိုင်တယ်ဖြစ်ပါတယ်။ဟောငယ်ရသူတွေရဲ့အခြေရဲ့အိမ်တော်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာကြတော့သူကကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်ကကုညီပံပိုးပေးမှုကိုတိုက်ရိုက်ရတယ်။အဲ့တော့ကိုယ့်တောက်ကြသားသမီးတွေထဲမှာယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်စိတ်ညစ်နေတယ်။သို့မဟုတ်စိတ်တကြနေတယ်ဆိုရင်ကိုယ့်ရဲ့အနီးဆုံးဖြစ်တဲ့ကိုယ့်အမျိုးသမီးတို့ကိုယ့်ရဲ့လင်ယောက်ျားတို့သူတို့ကိုပုံဝင်လေးနဲ့တိုင်ပင်ပြီးတော့အကူအညီတောင်းပါသူတို့ကတိုက်ရိုက်ကူညီပေးတာမျိုးတွေပံ့ပိုးပေးတာမျိုးတွေရတတ်ပါတယ်။ဒါအခြေရင်ရောင်းနေပတ်သက်ရင်ကန္တာရာကောင်းတယ်။ချစ်သူရဲ့ကူညီပံ့ပိုးပေးမှုကိုရရှိတတ်တယ်။အိမ်တော်ဘက်ကကူညီပံ့ပိုးပေးမှုကိုတေချာပေါင်းရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကတတိထားစရာတစ်ခုရှိသေးတယ်။အဲ့ဒါတောက်ကြသားသမီးတွေရတဲ့တတိထားမယ်အချက်ကလေးတစ်ချက်ရှိတယ်။အဲ့ဒါဘာလဲဆိုအစအနောက်တန်လို့နော်အစအနောက်တန်လို့လူမှုရေးတို့အခြေရေးတို့အိမ်တော်ရေးတို့မိသားစုအရေးတွေမှာကောက်ကန်ကင်ကနဲ့အဆင်မပြေဖြစ်တတ်ပါတယ်နော်။အဲ့ဒါလေးတော့တတိထားပါ။ကိုကဘာမှမဟုတ်စိတ်ထဲမှာဘာမှမရှိစလိုက်တာပဲ။အစလိုက်တာတစ်ဖက်လူကစိတ်ထဲမှာနော်အဲ့လိုကောက်သွားတာမျိုးပေါ့နော်အဲ့လိုမျိုးလေးတွေကြုံရတတ်တယ်အဲ့တော့အစနောက်မတန်းနဲ့ကိုကစတဲ့နောက်တက်လို့စမယ်နောက်မယ်ဆိုရင်တော့မှရာသီဥတုအခြေအနေအချိန်ကာလေးတွေကိုကြည့်ပြီးတော့စပါနောက်ပါတပည့်လူကအဆင်ပြေနေသလားနော်ရင်ထဲမှာပန်းပွင့်နေသလားဒူးဝင်းသေးတွေတီးနေသလားအဲ့ဒါလေးတွေနည်းနည်းပါးလေးလာစမ်းစစ်ပြီးတော့မှစတဲ့နောက်တက်ရင်လည်းစပါနော်ဘလိုင်းသွားမစနဲ့နော်စလိုက်လို့ကိုကအခင်မင်းပြတ်သွားတတ်တယ်စလုံးအကြီးလို့ရည်သားနဲ့ပြတ်သွားတတ်တယ်စလုံးအကြီးလို့လင်မယားတွေနော်ကြောက်နေတဲ့အဆင်မပြေဖြစ်တတ်တယ်မိဘသားသမီးသားဖသားဖညီကိုမောင်နှမတွေကမောက်ကမဖြစ်တတ်ပါတယ်ဒါကြောင့်တောက်ကြသားသမီးတွေကအဖက်ဖက်ကနေပြီးတော့ကန်တာတာကောင်းခြင်းလဲပတ်ခြင်းအဆင်ပြေခြင်းတွေရှိတယ်ဒါပေမဲ့စတာနောက်တာလေးတွေတော့နည်းနည်းကြိုးစိုက်ဖို့လိုအပ်ပါတယ်နော်ဒီကောင်မှတောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းကတော့နီညိုရောင်ရဲ့အနီရောင်ရဲ့အကျိုးပေးပါတယ်အဲ့တော့အကြောင်းသင်ကကိစ္စကြီးတဲ့ကအနီရောင်လေးတွေဝတ်ပါနီညိုရောင်လေးတွေဝတ်ပါနောက်တီတိုးတာတွေကန်သမဲတိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေ၃လေးဆိုတဲ့ကနန်းရဲ့၃လေးလေး၃ပေါ့နော်၁၂၂၃ဆိုတဲ့ကနန်းတွဲလေးတွေပေါအောင်ရှာပြီးတော့ထိုးပါဒီနံပါတ်တို့နော်ကန်သမဲနံပါတ်တွေမှာ၃လေးလေး၃၁၂၁၁အဲ့အဲ့ကနန်းလေးတွေပေါအောင်ရှာပြီးတော့ထိုးပါနောက်တော့ပြချင်းကိုတော့မြတ်ကြီးကိုဆက်လက်ရွက်ကြော်ပြီးတော့ပေါ့နော်ကတ်လူပူတော်ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရဆန်းတာရရှိသွားစီမှာဖြစ်ပါလေဆက်လက်ရွက်ကိုကြော်ပြီးတော့ဆွန့်ချက်လူပေါ့နော်ဆက်လက်ရွက်နဲ့ဆွန့်ချက်လူအဲဒါဆိုကိုယ့်ရဲ့မကောင်းတဲ့ကံတာတာအញ្ញံခိုက်တွေအားလုံးပြပြပြီးတော့
ကောင်းကျိုးလိုရဆန္ဒရရှိသွားစီမှာဖြစ်ပါလေနော်စနေသားသမီးတွေအတွက်ကြားလာတဲ့တေရနမိတ်ကတော့တဲ့စနေသားသမီးတွေအတွက်နမိတ်ကတွဲလောင်းဆွဲခံရသူဆိုတဲ့တေရနမိတ်ဖြစ်ပါလေနော်တွဲလောင်းဆွဲခံရသူလူတယောက်ကိုတဲ့တစ်ပင်တစ်ကိုင်းမှာပေါ့ခြေတော်ကြီးကိုတွဲတာဇောက်ထိုးကြီးခြားတာတဲ့လေးကနန်းနဲ့တော့တူတယ်ပေါ့နော်သူကလေးကနန်းကိုကိုစားပြုတယ်ဒီနမိတ်ထဲမှာကျတော့ထူးခြားချက်ကပါလဲဆိုတော့သူကဟိုဆက်ဝိုင်းရှိတယ်တကိုးသိတိဆက်ဝိုင်းလေးရှိတယ်အဲ့တော့ဒီတကိုးသိတိဆက်ဝိုင်းရှိတယ်တဲ့ဒါတော့စနေသားသမီးတွေအတွက်ကြားလာတဲ့တေရနမိတ်ကတွဲလောင်းဆွဲခံရသူတို့လိုတွဲလောင်းဖြစ်ခြင်းနမိတ်ပေါ့နော်ဒါပေမဲ့တွဲလောင်းဆွဲခံရသူကတာမင်ညောင်ညပုံကူတော့မဟုတ်ဘူးတဲ့အင်မတန်မှတကိုးသိတိတွေနဲ့ပြည့်စုံတဲ့ပုံကူလို့ယူဆတာပေါ့အဲ့တွဲလောင်းတော့ဆွဲရတယ်ဒါပေမဲ့သူ့မှာအကြံလည်းရှိတယ်ညံလည်းရှိတယ်အဲ့ဒီအကြံညံနေနဲ့ကြိုးစားလိုက်မှဆိုရင်သူကချက်ချင်းလွတ်မြောက်သွားနိုင်တာပေါ့အဲ့တော့နယ်ပိန်းတော့မဟုတ်ပါစနေသားသမီးတွေအဲ့တော့စနေသားသမီးတွေတော့ကြားလာတဲ့တေရနမိတ်ကတွဲလောင်းဆွဲခံရသူဆိုတဲ့နမိတ်တွဲလောင်းဆွဲခံရသူဆိုတာကတို့လိုတွဲလောင်းဖြစ်တာတန်လန်းဖြစ်တာထင်းငေါ်တာကြံ့ကြတာကိုညွန်ပြတာပေါ့ဥပမာကွာအလုတ်သွားလျှောက်တယ်အလုတ်ကရမလားမရဘူးလားဆိုရင်ရတာလည်းမဟုတ်ဘူးမရတာလည်းမဟုတ်ဘူးစောင့်ရတာအဲ့တော့တွဲလောင်းဆွဲတယ်လို့ပြောတာတန်လိုင်းဖြစ်တော့အလောက်ကမရဘူးလားမရရင်လည်းမရဘူးပြောလိုက်တော့မဟုတ်မရတာမဟုတ်ဘူးခဏလေးစောင့်ပေးပါအဲ့ကိုကပတ်စံတွေပါလေအကူကြီးလို့တော့တောင်းတယ်တွတ်ချီးတယ်ပေါ့နော်အပတ်စံ10သိန်းလောက်ချီးပါမရဘူးလို့မပြောဘူးအချက်ချင်းလည်းထုတ်မပေးဘူးခဏလေးစောင့်တော့ပြန်ပြောမယ်အဲ့လိုမျိုးအဲ့တော့အလုတ်ကိစ္စငွေချင်းနဲ့ပတ်သက်တဲ့ကိစ္စအဲ့ဒီကိစ္စတွေမှာထင်းငေါ်ခြင်းတို့ကြံ့ကြာခြင်းတို့ဖြစ်တတ်ပါတယ်အရေးကြီးတာစနေသားသမီးတွေကတဲ့အဲ့လိုမျိုးထင်းငေါ်တာတို့ကြံ့ကြာတာတို့ကြုံတဲ့အခါမှာတဲ့လုံးဝလမ်းလွဲမသွားနဲ့စောင့်ပေးလိုက်တေတာပေါက်အစဉ်ပြေးတယ်အလုတ်သွားလျှောက်တယ်အလုတ်ကစခဏလေးစောင့်ပေးတော့လို့ပြောရင်နောက်ထပ်အလုတ်တက်မရှောင်းနဲ့အဲ့ဒီအလုတ်ဟောင်းကိုတေးကြပေါက်စောင့်နေတေးကြပေါက်ရမှာဗျာတေးကြပေါက်တကယ်ကိုရမှာဒါကြောင့်မလို့ဒီကိစ္စဒီတက်တော်နမိတ်ကထင့်ငော့ခြင်းကြံ့ကြခြင်းတွေကိုညွန်ပြခြင်းဖြစ်တယ်ပျက်စီးသွားတာမျိုးကိုညွန်ပြတာမဟုတ်ဘူးလုံးဝမဖြစ်တော့ဘူးလို့လုံးဝမရတော့ဘူးလို့လုံးဝမျောလင်းချက်မဲ့သွားတာလို့မဟုတ်ပါဘူးဒါကြောင့်မလို့စနေသားသမီးတွေအတွက်ဒီကလာမှာလိုအပ်တဲ့ကိုယ်ပိုင်အရေးချင်းစိတ်နေစိတ်ထားတော့စောင့်ဆိုင်ခြင်းပါစိတ်ရှည်ခြင်းနဲ့စောင့်ဆိုင်ခြင်းဖြစ်ပါတယ်နော်အလုတ်သွားလျှောက်တယ်စောင့်ပါဆိုရင်ခဏလေးစောင့်ပေးလိုက်တေးကြပေါက်ရမှာကိုကငွေချင်းနဲ့ပတ်သက်ပြီးအကူကြီးသွားတောင်းတယ်အကူကြီးသွားတောင်းလို့ရှိရင်ခဏစောင့်ပါလို့ပြောရင်စောင့်တာစောင့်ပေးလိုက်ဒေတာပေါက်ရမှာမရတာမဟုတ်ဘူးဒေတာပေါက်ရမှာအခုကြီးသွားတောင်းတယ်ဒီပြန်ပြောမယ်ဆိုရင်ခဏလေးစောင့်လိုက်ကိုနည်းနည်းလေးတော့ထင်ကွက်မှုလေးတွေနည်းနည်းလေးတော့ကြံ့ကြာမှုလေးတွေဖြစ်တတ်တယ်ဒါပေမဲ့ဒေတာပေါက်အဆင်ပြေတတ်တယ်အဲ့တော့ကိုယ့်ဘက်ကနေပြီးတော့သူတစ်ပါးကိုကိုကသွားပြီးတော့ပြဿနာတွေဖြေရှင်းမယ်နားလည်မှုအထင်လွဲမှားဖြစ်နေတဲ့ကိစ္စတွေကိုပြေလည်အောင်ဖြေရှင်းမယ်အဲ့လိုမျိုးဆိုရင်လည်းကိုလည်းပဲဘာလုပ်ရမလဲဆိုတော့အချိန်ယူပါအချိန်လေးယူပေးလိုက်နော်ချက်ချင်းဟာဖြူတယ်မဲတွေသွားမလုံးနဲ့ကိုမပေးနိုင်ဘူးဆိုရင်လည်းဘာအဖြေတွေသွားမပေးနဲ့ခဏလေးစောင့်ပေးပါဆိုအချိန်ကိုတတ်နိုင်တယ်လားဆွဲပြီးတော့ယူလိုက်အရန်သူပင်ဖြစ်လင်ကသာအချိန်ယူနိုင်အောင်ကြိုးစားကိုကပေးစရာတွေရှိလို့စနေသားသမီးတွေကမှဒုက္ခတွေရောက်နေတယ်အခက်အခဲတွေဖြစ်နေတယ်ဆိုရင်လည်းနေကြပါအဲ့ဒါအချိန်ဆွဲပြီးတော့ကြိုးစားမယ်ဆိုရင်အဲ့ဒီအခက်အခဲတွေနေကြပါပြည့်လည်မှဖြစ်ပါတယ်။နောက်အိမ်ရောက်လာလို့ခြံရောက်လာလို့တိုက်ရောက်လာလို့ကားရောက်လာလို့ပေါ့နော်အဲ့လိုမျိုးဘလို့မှရောက်မတွက်တဲ့ကိစ္စတွေထင်းငေါ်နေတဲ့ကိစ္စတွေကြံ့ကြာနေတဲ့ကိစ္စတွေဆိုရင်နေကြပါနည်းနည်းလေးစောင့်ပေးလိုက်ဥပမာကိုက3လပိုင်းရေရတိုင်း3လပိုင်းနဲ့တော့ရောက်မတွက်ဘူး4လပိုင်းမှရောက်ထွက်သွားနိုင်တဲ့ကံကြမ္မာမျိုးရှိပါတယ်။အဲ့တော့ဒီတဲတော်နမိတ်မှာအထူးခြားဆုံးအချက်ကတော့ဒီတကိုးသိတိဇဝိုင်းကိုသူကညွှန်ပြတာပါ။အဲ့တော့ဒီတကိုးသိတိဇဝိုင်းဖြစ်တဲ့အတွက်ကိုယ့်ရဲ့ဉာဏ်ပညာကြီးမားခြင်းပေါ့နော်ဉာဏ်ပညာနဲ့ဦးစီးပြီးတော့အခက်အခဲတွေကိုပြေလည်အောင်လုပ်ပါဖြေရှင်းပါအလုပ်ကိုင်းတွေစောင့်ဆိုင်ပါစိတ်ရှည်ပါနောက်ဘာသာရေးနဲ့ပတ်သက်တဲ့ရှင်းစင်တွေပေါ့နော်သူတို့ကြကြအပြင်တော့အဋ္ဌိဌာန်ရှင်းသင်တို့ဘာသာရေးနဲ့ပတ်သက်တဲ့ရှင်းသင်တို့တမထရှင်းသင်တို့ဝိပဿနာတရားတွေစူးစမ်းအားထုတ်နေတဲ့ဘာသာရေးကိုတကယ်ကိုစွန်းစွန်းတမန်လေ့လာလိုက်စားနေတဲ့စနေသားသမီးတွေဆိုရင်ဒီကာလမှာပေါ့မြောက်တတ်တယ်အောင်မြင်မှုရတတ်တယ်ထူးခြားတဲ့ဉာဏ်အသိပညာအလင်းတွေရတတ်ပါလေနောက်ဘာသာရေးကျင့်တယ်နဲ့ပတ်သက်အင်မတန်ကောင်းတယ်လို့အကြံပေးချင်ပါလေအတိတ်ကနေပါလေဝင်ဖို့ကြီးဝဲနေတဲ့စနေသားသမီးတွေဆိုရင်ဝင်တင်ပါလေကျင့်တယ်နေပါလေကျင့်မဲ့လူတွေကျင့်တယ်နဲ့နော်တရားသခင်ဝင်မဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်မှုရတတ်ပါလေဒီကလာမှာကိုယ့်အတွက်အလုပ်ကံတွေအကြံစီတွေလုပ်ကံတွေကမှာလေးကနန်းစိုးမှုတဲ့နေ့တွေဖြစ်တဲ့၄ရက်တို့၃ရက်တို့၂၂ရက်တို့၃၁ရက်တို့လေးကနန်းစိုးမှုတဲ့နေ့တွေကိုတော့နည်းနည်းရှောင်တင်ပါလေနော်နောက်ပညာရေးနဲ့ပတ်သက်တဲ့နမိတ်ကောင်းတယ်ပညာရေးကံတာကောင်းတယ်ဒီနေ့စောင်းဝဲပြေဖို့ကိစ္စတွေသင်တန်းတက်ဖို့ကိစ္စတွေအဲ့ဒီကိစ္စတွေထူးထူးခြားခြားအောင်မြင်မှုရနိုင်တဲ့ကံကြမ္မာမျိုးရှိပါတယ်။အဲ့တော့ပြောချင်တာကတော့စနေသားသမီးတွေကဒီကလာမှာစိတ်နည်းနည်းရှိပါ၊တန်းကြီးခံပါ၊အချိန်ဆွဲလိုက်ပါ။စောင့်ဆိုရင်စောင့်တာစောင့်ပေးလိုက်မရမှမဟုတ်ဒေတာပေါက်ရမှာ။မအောင်မြင်မှမဟုတ်ဒေတာပေါက်အောင်မြင်မှာကိုကနည်းနည်းလေးအချိန်လေးယူပြီးတော့ကြိုးစားအားထုတ်လိုက်ရင်ဒေတာပေါက်အောင်မြင်မှုရမှာဖြစ်ပါတယ်။အခြေရေအိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့အနည်းငယ်ချင်းငေါ်ချင်းတို့ကြံ့ကြခြင်းတို့အဲ့လိုမျိုးလေးတွေတော့အဲ့လိုမျိုးလေးတွေတော့ဖြစ်တတ်ပါတယ်။စိတ်လိုက်မှပါလှုပ်ချင်းရှောင်ချင်းတင်ပါတယ်။အဲ့တော့ဒီကလာမှာစနေသားသမီးတွေစီးပွားရေးလုပ်ငန်းတွေဆိုရင်လည်းလှုပ်တင်ပါတယ်။မလှုပ်နဲ့လို့ပြောတာမဟုတ်တော့မလှုပ်နဲ့လို့လုံးဝပြောတဲ့ထဲမှာမပါဘူး။စနေသားသမီးတွေမလုံနဲ့ပျက်စီးမယ်ဆုံးရှုံးမယ်နှိမ့်ယုံမယ်ပြောတဲ့အချိန်မှာတကွမှမပါဘူးစနေသားသမီးတွေကိုပြောတဲ့အချက်ကစောင့်ဆိုင်တာတကူပဲစိတ်ရှည်ပါတကူပဲဒါကြောင့်ဟိုဥတီကျဲမပြောက်ဖို့လေခုနကလည်းကြိုးပြောထားပြီးသားပါကိုကတကယ်လို့ဒီအလုပ်ကိုလျှောက်တယ်ဒီစီးပွားရေးကိုလုပ်တယ်သိထင်တယ်လို့မဖြစ်ဘူးပြောင်းလဲခြင်းသိတွေပေါ်လာလိမ့်မယ်ဒါပေမဲ့မပြောင်းလဲနဲ့လုံးဝမပြောင်းလဲနဲ့ဆက်လို့အဲ့ဒီအလုပ်ကိုပဲဆက်လို့အဲပြောမယ်နောက်ဟိုမပြောတော့မပြောကောင်းပါဘူးကနန်းတွေပါတွေထိုးနေတဲ့စနေသားသမီးတွေစနေသားသမီးတွေပေါ့နော်ကိုထိုးတဲ့ကနန်းကသိအစင်မပြေဘူးပြောင်းခြင်းသိတွေပေါက်နေမယ်မပြောင်းနဲ့နော်မပြောင်းနဲ့မပြောင်းနဲ့ဒီတစ်ခုတည်းကိုပဲဒီလန်းတလန်းတည်းကိုပဲစိုက်လိုက်မှတ်တယ်လို့ပေါ့နော်ဒေတာပေါက်အကျိုးထူးပါလိမ့်မယ်အဲ့ဒါစနေသားသမီးတွေအတွက်ကျွန်တော်က
အကြံဉာဏ်ပေးခြင်းဖြစ်ပါတယ်နော်အပြောင်းလဲမလုပ်နဲ့ကိုတတ်မှတ်ထားတဲ့ decision လားဘယ်လိုခေါ်လဲဥတီချက်လမ်းကြောင်းအတိုင်း design မှတ်မှတ်ရှောက်ပြီးတော့အောင်မြင်မှုကိုတည်ကြပေါ့ရအောင်ယူတင်ပါတယ်နော်ဒီကားမှာစနေသားသမီးတွေအတွက်အကျိုးပေးတဲ့အယောင်ကတော့အဖြူရောင်ရယ်အစိမ်းရောင်ရယ်အကျိုးပေးပါတယ်နောက်အစိမ်းရောင်နဲ့အဖြူရောင်နဲ့ပါတဲ့ဟိုအယောင်လေးတွေဝတ်ပါဆောင်ပါပေါ့နော်နောက်ဒီနံပါတ်တွေကန်စမဲ့နံပါတ်တွေဝါသနာပါတဲ့မိတ်ဆွေတွေ6554တို့2332တို့စတဲ့နံပါတ်တွေပါတဲ့ဒီနံပါတ်တို့ကန်စမဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလက်ဖက်ကိုပုံလက်ဖက်ကိုပုံကတ်လူပူတော့ပြီးတော့ဆုတောင်းပါလက်ဖက်ကိုလုံးတို့ကိုပုံတို့ရပါတယ်နော်ကျေပကံများလေးထဲမှာလက်ဖက်လေးထည့်ပါပင်အဲ့ဒါလေးတွေကိုမကောင်းတဲ့ဟိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလှူဒန်းဆုတောင်းပါဒါဆိုရင်အញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေကျွန်တော်တို့မင်းတိန်ကချန်နယ်ကနေဆက်လုပ်နေပါတယ်ကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်အားဆိုရင်ဒီဟောင်းမြတ်ကိုပူဇော်ပြီးပြဆက်လုပ်နေတဲ့ချန်နယ်ပဲနော်ဒါကြောင့်မို့ကျွန်တော်ရဲ့ချန်နယ်ကိုရပါဟောင်းမြတ်ဟောင်းမြတ်အမြဲတမ်းစနေရွယ်လေးမိသားစုအားလုံးကိုတောင်းတလဲမြင်အောင်ဆက်လုပ်ဖို့ဒီလိုခင်ဗျာကျေးဇူးများကြီးတင်ပါတယ်